يوم نكنا نان لانجوانة أكو بوكا يوم فما لن نكنا يوم نكنا نان لانجوانة لامو جوكا فما عرين انزا جمدين أبيني ما بارا أمي يالي أبيني بيلو أبيني يالي يالي نيف بنده تغمار مبني لأي بيزو تغمار وما تيجي نتي تغمار وچاين نتي تغمار مبني لأي بيزو رايا نيف بنده لوفا كي سكيو جيلا أبيني يالي مكامل هالي هاجر مجيجي نتي دولا جيلا أيني ميلا جيبو ما لوفا كي دولا كده بجو كده ليلة لكنا جو لكنا نمليلو إنجا فرمك مكويلو အကြောင်းကိုပြစ်ဆုံးပါအကျိုးတရားဒုက္ခသစ္စာမမြင်လို့ကျင့်ကြပရမတ်ကိုမကွဲလို့မကွဲခြင်းကြောင့်မောဟပုံမှန်ခြင်းကြောင့်မျက်စိနဲ့မြင်လိုက်တဲ့အချိန်ကအကျိုးတရားရုပ်ပေါ်မှာလောဘကေဒေါသရဲ့မောဟရဲ့အပင်ရှင်ဆုံးမှုရမရဘူးလားဘုရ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 ားဘ
ာကော့အဖေညီစီကိုသွားရမယ်တော့မှမှန်ပါပါဗျာနော်ဘယ်ဘက်ရိုင်းနေလဲတကားကြီးမှန်ပါမျက်စိပေါက်ကနေပြီးတော့အဖေညီကဘယ်လိုအဖေညီရထားလဲတဲ့မျက်စိကမြင်လိုက်တဲ့တပြိုင်တည်းလောဘကအဖေညီသောတာရဲ့အဖေညီမောဟရဲ့အဖေညီအဲ့ဒီအဖေညီနေရတာကော့အဖေညီကိုရကိုလန့်ကိုသွားပဲရိုင်းတဲ့ဘက်လဲပဲမျက်စိပေါက်ကနေပြီးအဖေညီမရဘူးလားမရပါဘူးမြင်လိုက်တဲ့အကျိုးတရားရုပ်ပေါ်မှာလောဘကသောတာရဲ့မောဟရဲ့အဖေညီသုံးခုရမှန်ပါဗျာအကြောက်ပေါ်မနေဘူးလားပေါ်ပါပါဗျာမျက်စိနဲ့မြင်လိုက်ရင်အဘိညာဉ်မှန်ပါဗျာနားနဲ့အသံနဲ့ကြားလိုက်ပြီမှန်ပါကြိုက်နေတဲ့အသံလေးကြားလိုက်တော့ဒကာကြီးအသံဤအကျိုးတရားရုပ်ပေါ်စာရတဲ့လောဘကအဘိညာဉ်မှန်ပါဗျာအဲ့ဒီအသံဤအကျိုးတရားရုပ်ပေါ်မှာလက္ခဏာရုပ်လက္ခဏာနံကိုဇံကလောင်ကျွမ်းထားမှန်ပါတမာရီကအသံလေးပေါ်မှာစာရသစ်သက်တဲ့မိမသံယောက်ျားသံလေဒီဥသံပေါ်မှာတည်ချီတဲ့တမာရီနော်လောင်ကျွမ်းထားတာကဇာကဘာလောင်ကျွမ်းထားလဲတဲ့လက္ခဏာယုတ်လက္ခဏာနံလောင်ကျွမ်းတယ်မှန်ပါဗျာနော်အဘိညာဉ်ကအဲ့ဒီအသာဤအကျိုးတရားယုတ်ပေါ်မှာလောဘကေဒေါသရမောဟရအဘိညာဉ်သုံးခုရမှန်ပါဗျာမရောက်လားရပါဗျာနားတော့ကရသေးလားမဟုတ်သေးဘူးပုရုဇဉ်ဟာတမာရီနဲ့ဇာအဘိညာဉ်ဒါကြောင့်မသိတော့မချောက်ကြဘူးသိတဲ့ပုဂ္ဂိုလ်ကပြောလဲမယုံဘူးမှန်ပါဗျာမသိတော့ပြောတာပါသေးတဲ့ပုဂ္ဂိုလ်ကပြောတာဒီပုဂ္ဂိုလ်သွားရမယ်ဆိုတာအရိယသူတော်ကောင်းများကကိုယ်စိတ်ကိုယ်ဆက်ထားတော့ဒီမဲ့သူရထားတဲ့သမာဓိနဲ့ဇာနဲ့အပင်ရှင်ဘာရထားတယ်လဲဆိုတာစိတ်ကြီးအကုန်စိတ်ကြတော့ကိုယ်ကိုယ်ကိုယ်တော့ဒီမဲ့အထင်ကြီးပြီးတော့နေလိုက်ကြတာပြောနေလိုက်ကြတာသေတော့အပယ်ကြီးမယ်မှန်ပါဗျာအပင်ရှင်ရထားတာကလောဘဒေါသမောဟအပင်ရှင်မှန်ပါအကျိုးတရားရုပ်ပေါ်ကမြင်လိုက်တဲ့အကုသို့ကံကုသို့ကံကံရုပ်ပေါ်ကနေပြီးတော့အပင်ရှင်နေရမှန်ပါဗျာနော်ကုသို့ကံရုပ်အကုသို့ကံရုပ်အဲ့ဒီအကျိုးတရားသင်္ခါရဒုက္ခဘောကနေပြီးတော့လောဘဒေါသမောဟအပင်ရှင်ဆုံးမှုရမှန်ပါဗျာအသာဤအကျိုးတရားရုပ်ဘောကလောဘဒေါသမောဟအပင်ရှင်ဆုံးမှုရမှန်ပါဗျာနှခေါင်းဘောကလည်းရသည်မှန်ပါနော်မှန်ပါအဲ့တော့နှခေါင်းဘောကလည်းအနတ်နဲ့နှခေါင်းနဲ့ထိမှန်လိုက်တဲ့ကြာပွေးရင်ပွေးတယ်လို့တည်ကြည်တဲ့စိတ်ကလေးကသမာဓိမှန်ပါဗျာပုတ်ရင်ပုတ်တယ်လို့တည်ကြည်တဲ့သမာဓိစိတ်မှန်ပါဗျာတည်ကြည်နေမပြောင်းတော့ဘူးပုတ်တာကနေပြီးတော့မှပွေးတယ်လို့ပြောင်းနိုင်လားမပြောင်းနိုင်ပါဘူးမွေးတာကနေပြီးပုတ်တယ်လို့ပြောင်းနိုင်လားမပြောင်းနိုင်ပါဘူးဗျာမပြောင်းမဲ့နဲ့တည်ချီတဲ့သမာဓိတည်ချီနေတဲ့သမာဓိမဖြစ်ဘူးလားဖြစ်ပါဗျာဖြစ်နေတော့ဇာမပါမလားဘူးလားဇာမပါပါဘူးဗျာအဲ့ဒီအနာဤအကျိုးတရားရုပ်ပေါ်မှာလက္ခဏာယုတ်လက္ခဏာနာဖောက်ပြန်တတ်တဲ့သဘောခံစားတတ်တဲ့သဘောလက္ခဏာယုတ်လက္ခဏာနာကိုလောင်ကျွမ်းလာတယ်မှန်ပါဗျာဇာကလောင်ကျွမ်းလိုက်ဇာကလောင်ကျွမ်းလိုက်ပါအဘိညာဉ်ကပါလာတယ်မှန်ပါဘယ်အဘိညာဉ်ရတယ်လဲတဲ့အနာဤအကျိုးတရားရုပ်ပေါ်မှာလောဘကဲကြိုက်နေတဲ့အနံလေးနားလိုက်တော့သာယာတယ်လောဘမှန်ပါဗျာမကြိုက်မနေတဲ့အနံကိုနားလိုက်တော့မနှိုင်းနေတဲ့ဒေါသမှန်ပါဗျာအဲ့ဒီအနဤအကျိုးတရားသင်္ခါရယူပက်ခန္ဓာအနရဲ့အကျိုးသင်္ခါရဒုက္ခသစ္စာဘောကမှန်ပါလောဘနဲ့ဒေါသဖြစ်တာဘာကြောင့်ဖြစ်တယ်လဲအကြောင်းပြန်ရှာလိုက်တော့ဒုက္ခသစ္စာအမှန်မမြင်လို့မှန်ပါဗျာမောဟဖုံးလွှမ်းခြင်းကြောင့်အကုသို့ကံကုသို့ကံနှစ်ပါးကိုမသိလို့မှန်ပါအကုသို့ကံယုတ်ကုသို့ကံယုတ်ကိုမသိလို့မသိခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်အနတ်ဤအကျိုးတရားယုတ်ပေါ်မှာလောဘကဲ့အဘိညာဉ်ဒေါသရဲ့အဘိညာဉ်မောဟရဲ့အဘိညာဉ်မရဘူးလားရပါတယ်ဗျာရတော့ပြန်ပြီပုရုဇဉ်များဟာမျက်စိပေါက်ကလည်းအကျိုးသင်္ခါရယုတ်ပေါ်ကယူပက်ခန္ဓာအကျိုးသင်္ခါရယုတ်ပေါ်ကလောဘဒေါသမောဟအဘိညာဉ်သုံးခုရတယ်ရပါတယ်ဗျာနားနဲ့အသာနဲ့ကြားလိုက်တဲ့ကအသာဤအကျိုးသင်္ခါရဒုက္ခသစ္စာအကျိုးတရားပေါ်ကနေပြီးလောဘဒေါသမောဟအဘိညာဉ်ရမှန်ပါဗျာနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကအနားဤအကျိုးတရားရုပ်ပေါ်မှာသင်္ခါရဒုက္ခအကျိုးတရားပေါ်ကမှန်ပါဗျာ
လောဘဒေါသမောဟအဘိညာဉ်သုံးခုရ။မှန်ပါဗျာ။လျာနဲ့ရတာနဲ့စားပြာပြီတခါကြီး။မှန်ပါ။ချိုတာလေးစားတော့ချိုတယ်လို့သိတာပဲ။မှန်ပါဗျာ။နာချိုတာလေးစားတော့မှန်ပါ။ဟင်းခွက်ထဲမြင်လိုက်တယ်ကွာမြင်လိုက်တယ်ကွာရတာဤရုပ်လက္ခဏာရုပ်ကိုမပေါ်ဘူး။မှန်ပါ။မြင်လိုက်တယ်ကွာကျက်သားဟင်းမှန်ပါဗျာ။မြင်လိုက်တယ်ကွာဝက်သားဟင်းမှန်ပါဗျာ။ဝက်သားဟင်းနာဒါပြင်တာဒါလေးပါဗျာဥစဉ်လည်းနေကင်းရတော့ဟိုကပြန်လာတော့တကကြီးရဲ့ဟိုကလည်းစားလာခဲ့တာစားလာခဲ့တော့တခါတည်းသုတ်တန်ဆရာတော်ကနေပြီးကဲအစွန်ချိန်ကြပါပြီဘုရားစားပါဆိုတော့အကြိုက်မတွေ့သေးတော့ဘူးအကြိုက်လည်းတွေ့တာပဲအကြိုက်တွေ့တာပြောနေပဲဗျာကတဲ့ချင်းကတဲ့ချင်းကတဲ့ချင်းအကြိုက်တွေ့ကတဲ့ချင်းမြင်တာပဲတကကြီးဟိုကမြင်လဲကွာဒီမဲ့ဟာဘွာတော့ကတဲ့ချင်းပဲမှန်ပါဗျာကိုလည်းကတဲ့ချင်းအချင်းကြိုက်တာကိုမှန်ပါကတဲ့ချင်းမြင်တာပဲတကကြီးကတဲ့ချင်းပေါ်မှာသမာဓိတည်ကြည်တယ်ကကြီးအကြောင်းခန္ဓာမှန်ပါအကြောင်းခန္ဓာပါဗျာနော်အကြောင်းခန္ဓာသဘောပေါက်အောင်လို့သဘောကိုပြောချင်လို့မှန်ပါဗျာပြန်မဲ့အကြောင်းခန္ဓာနေတာအကြောင်းခန္ဓာအဲ့တော့ခမုံဆရာတော်တို့ခမုံဆရာတော်များလေနေကင်းကတုန်းကဦးမင်းကပြောတယ်တရားတွေဖြတ်ဟောမနော်မှန်ပါနေကင်းကပြောတာအမဲတဲ့မျက်ပြင်ကကြတော့တကတရားကိုလှမ်းပြောတယ်မှန်ဦးမင်းတော့ကြက်သိမ့်ထားလိုက်တာပါပါဗျာဘယ်လိုလဲတခါတရကိုလှမ်းပြောလက်ဖြင်ကဟေးတဲ့မယမ်းသီးသုတ်မယမ်းသီးသုတ်တဲ့ပါပါဗျာအဲ့တော့ခမုံဆရာတော်ဟာမယမ်းသီးပေါ်မှာတီးကြည့်တဲ့ခမာရီပါပါဗျာဒါအကြောင်းခံပြောတာပါသူအမြင်ပြောတာဟုတ်ဘူးငါအကြောင်းခံပြောတာအကြောင်းခံပြောတာခမုံဆရာတော်ဟာစားကြိုက်မှာမယမ်းသီးသုတ်ကိုတခါတဲ့ကိုသူမြင်လိုက်တဲ့ကွာမယမ်းသီးသုတ်ကိုတီးကြည့်နေတဲ့ခမာရီပါပါဗျာမယမ်းသီးသုတ်ပေါ်ကနေပြီးရုပ်ဤရတာဤရုပ်ဟာပြောင်းလဲဖောက်ပြန်တတ်တဲ့သဘောခံစားတတ်တဲ့နာဤလက္ခဏာရုပ်ဤလက္ခဏာလက္ခဏာရုပ်လက္ခဏာနာမသိဘဲနဲ့ဇာတ်လောင်ကျွမ်းထားဇာတ်လောင်ကျွမ်းရတာဟာအဖေညင်သုံးမှုရတဲ့ခမုံဆရာတော်မှန်ပါဗျာလောဘကအဖေညင်မှန်ပါဒေါသရဲ့အဖေညင်မှန်ပါဗျာအဲ့ဒီချင်တာလေးစားလိုက်တော့တကကြီးမဝတင်တော့လောဘဖြစ်နေတာပဲလောဘကအဖေညင်စားတယ်ဝတယ်ဝတယ်မစားချင်တဲ့ဒေါသမဖြစ်ဘူးလားလက်ဦးတော့ကတခါတော့မဝခင်တော့လောဘမှန်ပါဗျာစားပြီးလို့ဝတဲ့ခါတော့မစားခြင်းနဲ့ဒေါသမှန်ပါဗျာအဲ့ဒီရတာဤမယမ်းသည့်ဘုတ်ပေါ်ကခမောင်ဆရာတော်ဟာလောဘကဲ့အဘိညာဉ်မှန်ပါဗျာဒေါသရဲ့အဘိညာဉ်မှန်ပါအဲ့ဒီလောဘကဲ့အဘိညာဉ်ဒေါသရဲ့အဘိညာဉ်ဖြစ်တာဘာကြောင့်ဖြစ်တယ်လဲမှန်ပါအကြောင်းပြန်ရှာလိုက်တော့လက္ခဏာယုတ်လက္ခဏာနာမသိလို့ပြဉ္ညပရမမကွဲလို့ညာဤအာယုံတော့ဖြစ်နေတဲ့ဥပါဒါယုတ်မသိလို့မောဟဘောဟဉာဏ်ကြောင့်ယတာဤအကျိုးတရားရုပ်ပေါ်ကလောဘဒေါသမောဟအပင်ဉာဏ်သုံးခုရတယ်။မှန်ပါဗျာ။ဒါခမုံဆရာတော်အကြောင်းခံပြောတာပါ။နဲ့အကြောင်းခံတာပါ။ခမုံဆရာတော်ဒီလိုတော့စားမဟုတ်ပါဘူး။မဟုတ်ပါဘူး။အဲ့တော့ကိုနဲ့အတွေ့နဲ့ထိမှန်များမိတကကြီး။မှန်ပါဗျာ။ကိုနဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါမှာတင်းရင်တင်းတယ်လို့သိပြန်တာပဲတောင်းရင်တောင်းတယ်လို့သိတယ်ထုံရင်ထုံတယ်လို့သိတယ်အေးရင်အေးတယ်လို့သိတယ်ပူရင်ပူတယ်လို့သိတယ်ရရင်ရတယ်လို့သိတယ်ညောင်းရင်ညောင်းတယ်လို့သိတယ်တမာရီတင်းမနေဘူးလားပူတာကနေပြီးပြောင်းနိုင်သလားမပြောင်းနိုင်ပါဘူးပူတာပဲသိဒါအကျိုးတရားတွေသိတာအကျိုးတရားတွေပေါ်မနေဘူးလားပေါ်ပါဗျာဒွါရ6ပေါက်6တကားကနေပြီးမြင်တဲ့ပေါ်မှာအကျိုးတရားပေါ်နေအကျိုးတရားသိတော့အကျိုးတရားပေါ်ရနားပေါက်ကလည်းအကျိုးတရားသိတော့အကျိုးတရားပေါ်မှန်ပါနှာခေါင်းပေါက်ကအကျိုးတရားသိတော့အကျိုးတရားပေါ်မှန်လျာပေါက်ကစားကြိုက်မှာအကျိုးတရားသိတော့အကျိုးတရားပေါ်မှန်ပါဗျာကိုနဲ့အတွေ့နဲ့ထိမှန်လိုက်ကတင်းရင်တင်းတယ်လို့သိတာမှန်ပါဗျာငကုံတော့ကတင်းတာသိတာကိုမှန်ပါငကုံတော့ကတင်းတာလည်းမသိဘူးလားတောက်တာရောထုံတာရောအောက်တာရောလူသင်ပေးရတဲ့အသိမဟုတ်အကျိုးတရားလို့ခေါ်တယ်ဥပါဒံတရားခေါ်မှန်ပါဒါတွေကအယူမအမမအသိမတကယ်ရှိတဲ့တရားတွေမဟုတ်ဘူးပူတာကတကယ်ရှိတာမဟုတ်ဘူးအေးတာကတကယ်ရှိတာမဟုတ်ဘူးမရှိတဲ့တရားတွေကိုလျှောက်ပြီးသိတယ်အဲ့ဒီပေါ်မှာတည်ကြည်တဲ့သမာဓိကပူတာကနေပြီးတော့ကြိုက်တယ်လို့ပြောနိုင်တာမပြောနိုင်ဘူးကြိုက်တာကနေပြီးပူတယ်လို့ပြောနိုင်တာမပြောနိုင်ပါဘူးပူလို့ရှင်ပုဂ္ဂိုလ်ဒီအစ္ဆတသဏ္ဍာန်နဲ့ကဓာတ်ကြီးလေးပါပေါ်လာတဲ့အချိန်ခါမှာတင်းရင်တင်းတယ်လို့သိတဲ့စိတ်တောက်ရင်တောက်တယ်လို့သိတဲ့စိတ်ထုံရင်ထုံတယ်လို့သိတဲ့စိတ်ကြက်ရင်ကြက်တယ်လို့သိတဲ့စိတ်အေးရင်အေးတယ်လို့သိတဲ့စိတ်ရားရင်ရားတယ်လို့သိတဲ့စိတ်ညောင်းရင်ညောင်းတယ်လို့သိတဲ့စိတ်အဲ့ဒီစိတ်ကတည်ကြည်နေတဲ့သမာဓိမဖြစ်ဘူးလားဖြစ်ပါတော့ဗျာအဲ့ဒီအစ္ဆတသဏ္ဍာန်ကဒုက္ခဝေဒနာဘောကနေပြီးတော့တည်ကြည်တဲ့သမာဓိကြောင့်ဇာမပါလားဖြစ်ပါတော့ဗျာဇာမပါကိုလောင်ကျွမ်းထားကလေးတဲ့သမာဓိဇာအဘိညာဉ်မှန်ပါဇ
ဒါနဲ့ပါတောင်ကြတဲ့အဲ့ဒီဒုက္ခဝေဒနာဘောကနေပြီးတော့လက္ခဏာယုတ်လက္ခဏာနံကိုဇာကလောင်ကျွမ်းပလိုက်မှန်ပါဗျာအဝိဇ္ဇာဇာကလောင်ကျွမ်းပလိုက်တာပါဘာလို့အဝိဇ္ဇာဇာကဘာလောင်ကျွမ်းလဲလက္ခဏာယုတ်လက္ခဏာနံကိုလောင်ကျွမ်းတယ်မှန်ပါဗျာအဝိဇ္ဇာဇာမှန်ပါအဝိဇ္ဇာအဘိညာဉ်မှန်ပါအဝိဇ္ဇာအဘိညာဉ်ကအတွေ့ဤအကျိုးတရားယုတ်ပေါ်မှာမှန်ပါကြိုင်းနစ်သက်တဲ့အတွေ့လေးတွေ့လိုက်တော့သာယာနစ်သက်တဲ့လောဘကဲအဘိညာဉ်မှန်ပါဗျာအိသတ္တသဏ္ဍာန်ကညောင်းနေညာတယ်ဆိုတော့မထိုင်နိုင်ဘူးပါတို့တော့ညောင်းနေကြိုက်တယ်ဆိုတော့ဒေါသရဲ့အဘိညာဉ်မှန်ပါဗျာအဲ့ဒီလောဘကဲဒေါသရဲ့အဘိညာဉ်ဖြစ်တာဘာကြောင့်ဒီစိတ်နဲ့စိတ်ဖြစ်တယ်လေပြန်ရှာလိုက်တော့အတွေ့ဤအကျိုးတရားဒုက္ခသစ္စာသင်္ခါရဒုက္ခအကျိုးတရားဒုက္ခသစ္စာမသိလို့မှန်ပါဗျာပညာပရမမကွဲလို့နာဤအာယုံနောက်ဖြစ်နေတဲ့ဥပါဒာယုတ်အတိတ်ကအကုသို့ကံယုတ်ကုသို့ကံယုတ်ကိုမသိလို့မှန်ပါဗျာပညာပရမမကွဲခြင်းကြောင့်မှန်ပါလက်သမုဒိသစ္စာပရမသစ္စာနှစ်နယ်ကံနဲ့ကတ္တမကွဲလို့မှန်ပါမောဟထုံးလွှမ်းခြင်းကြောင့်မှန်ပါအတွေ့ဤအကျိုးတရားယုတ်ပေါ်မှာလောဘကေဒေါသရဲ့မောဟရဲ့အပေမြင်သုံးရမှန်ပါဗျာမရဘူးလားရပါပါဗျာအပေမြင်သုံးဖို့လေမှန်ပါဗျာအမေရင်တော့ရပါတယ်ရပါပါခင်ဗျာမနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်ပြန်ထွန်းနေတူသွားပဲပါပါဘယ်လိုမနှောဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ခါမှာပါပါကြိုက်နေသက်တဲ့အသည့်လေးသိလိုက်ပြီတခါကြီးကောင်းတာလေးပေါ်လာတော့ကောင်းတယ်လို့သိပြန်ပြီကောင်းတာလေးကနေပြီးမကောင်းဘူးလို့စိတ်ကလေးပြောင်းနိုင်သလားမကောင်းပါဘူးခင်ဗျာမပြောင်းနိုင်ဘူးမကောင်းတာပေါ်လာပြန်ပြီတခါကြီးမကောင်းတယ်လို့သိပြန်ပြီမကောင်းတာသိလိုက်တော့ကောင်းတယ်လို့စိတ်ကလေးပြောင်းနိုင်တယ်လားမပြောင်းနိုင်ပါဘူးခင်ဗျာအဲ့ဒီတော့ဓမ္မဤအကျိုးတရားယုတ်ပေါ်မှာစိတ်ကလေးတည်ကြည်နေတဲ့သမာဓိမတည်ဘူးလားတည်ပါတယ်ခင်ဗျာအဲ့ဒီဓမ္မဤအကျိုးတရားယုတ်ပေါ်မှာစိတ်သမာဓိတည်ကြည်တော့ဇာမပါလားနဲ့ဇာကဘာလို့လောင်ကျွမ်းတာလဲတချို့ပြောနေပြောတာရှိတယ်ဇာဆိုတော့လောင်ကျွမ်းတာလောင်ကျွမ်းတာလောင်ကျွမ်းတာဘာလောင်ကျွမ်းတာလဲပြောစမ်းဆိုတော့ဘာမှမလည်းမသိဘူးမှန်ပါဗျာနော်ရချတော့မပြောဘူးဒီမှာဦးလင်းရှိလာပေးရင်မင်းပါအမလာတော့မမင်းနဲ့မင်းမှာသံပါလောင်ကျွမ်းတာလေမက်ကဘာလို့လောင်ကျွမ်းတာလဲနော်မက်ဆံရထားပြီးဆိုဘာလို့လောင်ကျွမ်းတယ်လဲအပုဒ်ကိုဆံရထားပြီးဆိုဘာလို့လောင်ကျွမ်းတာလဲလောင်ကျွမ်းတဲ့သဘောတရားကိုပြောပြသားမှာဆိုတော့သဘောကိုပြောဆိုတော့မပြောဘူးအဲ့တော့စိတ်တွေတော့ကုန်သေးတယ်သဘောတော့ကုန်သေးတယ်အဲ့တော့မနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့ခါမှာကောင်းတာလေးပေါ်တော့ကောင်းတယ်လို့စိတ်ကလေးကတည်ကြည်တယ်ဓမ္မရီမကောင်းတာပေါ်တော့မကောင်းတဲ့အပေါ်မှာတည်ကြည်တဲ့စိတ်ကဓမ္မရီပြောင်းလို့မပြောင်းတော့ဘူးဓမ္မရီတည်မနေဘူးလားအဲ့ဒီဓမ္မရီတည်ကြောက်ဇာမပါလားဘယ်ဇာပါလားတဲ့အဝိဇ္ဇာဇာဘာလို့လောင်ကျွမ်းလိုက်ကလေးတဲ့အဲ့ဒီဓမ္မဤအကျိုးတရားယုတ်ပေါ်မှာလက္ခဏာယုတ်လက္ခဏာနံကိုလောင်ကျွမ်းတာလောင်ကျွမ်းပလိုက်ဇာကလောင်ကျွမ်းတယ်တည်ကြည်တာကကောင်းတာမကောင်းတာပေါ်တည်ကြည်တယ်ဓမ္မရီကဇာကပါလဲတဲ့လက္ခဏာယုတ်လက္ခဏာနံလောင်ကျွမ်းပလိုက်မှန်ပါဗျာနော်အဘိညာဉ်ကပါလဲကောင်းတာပေါ်လာတော့လောဘမှန်ပါအဘိညာဉ်မကောင်းတာပေါ်လာတော့မလိုချင်တဲ့ဒေါသအဘိညာဉ်အဲ့ဒီလောဘနဲ့ဒေါသအဘိညာဉ်နှစ်သိပ်ဖြစ်တာဘာကြောင့်လဲတဲ့အတိတ်ကကာအကြောင်းတရားကြောင့်ကုသိုလ်ကံကြောင့်ကံယုတ်အကုသိုလ်ကံယုတ်ကုသိုလ်ကံယုတ်နှစ်ကံကိုမသိခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်ပစ္စုပန်မှာအကုသို့ကံယုတ်ကုသို့ကံယုတ်နှစ်ပါးကိုမတိခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်လောဘကဲအဘိညာဉ်ဒေါသအဘိညာဉ်မောဟအဘိညာဉ်အဘိညာဉ်သုံးဥမရောက်လားရပါလေဗျာအဲပုရုဇဉ်များဟာယောဂါတွေဖြစ်ကုန်ပြီတကယ်နော်မျက်စိကမြင်လိုက်တဲ့ခြင်းကယူရောလောဘကဲကိလေသာယောဂါတွေလောဘကဲယောဂါဒေါသရဲ့ယောဂါမောဟရဲ့ယောဂါအဲ့ဒီယောဂါတွေဖြစ်နေပြီဆိုလို့ရှင်တကားကြီးဒီယောဂါရည်ဖြစ်နေလောဘကဲယောဂါရယ်ဒေါသယောဂါမောဟယောဂါဒွာရ6ပေါက်က6ကားကနေပြီးညာနဲ့အလံနဲ့ကြားလိုက်တဲ့အခါအလံဤအကျိုးတရားရုပ်ပေါ်မှာလောဘကဲယောဂါရယ်ဒေါသရည်ယောဂါမောဟရည်ယောဂါနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကအနတ်ဤအကျိုးတရားရုပ်ပေါ်မှာလောဘကဲယောဂါဒေါသရည်ယောဂါမောဟရည်ယောဂါလျာနဲ့ယာလာနဲ့စားလိုက်တဲ့အချိန်ကယာဟာဤအကျိုးတရားရုပ်ပေါ်မှာလောဘကဲယောဂါဒေါသရဲ့ယောဂါမောဟရဲ့ယောဂါကိုယ်နဲ့တွေ့နေထိမှန်လိုက်တဲ့အချိန်ကအတွေ့ဤအကျိုးတရားရုပ်ပေါ်မှာလောဘကဲယောဂါဒေါသရဲ့ယောဂါမောဟရဲ့ယောဂါမနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ကဓမ္မဤအကျိုးတရားရုပ်ပေါ်မှာလောဘကဲယောဂါဒေါသရဲ့ယောဂါမောဟရဲ့ယောဂါအဲ့ဒီယောဂါတွေဖြစ်မနေဘူးလားဖြစ်နေပါဘူးအဲ့ဒီယောဂါတွေဟာ
ပြည်သူဆေးရုံကြီးဆေးကုလို့မရဘူးပြောမှန်ပါဗျာမရဘူးအဲ့ဒါဆေးမြန်မြန်ကုကြသုတ်တန်ကြောင့်လာကုကြမှန်ပါဗျာဆေးကုနေတယ်သုတ်တန်ကြောင့်ကဆေးကုကြီးကုသုတ်တန်ပြောင်းပြီပါဗျာအဲသုတ်တန်ပြာတော်ကြီးဆေးကုပေးနေပြီအဲ့ဒါအလင်းအမြန်လာပြီးတော့ယောဂါတွေပြောင်းကုကြတော့မှန်ပါဗျာယောဂါတွေမှပြောင်းမကုလို့ရှိရင်အဘိညာဉ်ကိုကိုရတဲ့အဘိညာဉ်ကိုသွားလိုက်မှန်ပါရိုင်တဲ့ဘက်လဲသွားလိုက်ရင်နဲ့ပဲလဲမှာကတော့ကျင်းနေတယ်။နော်မြင်တဲ့ကောင်ကအကုသို့ကာယုတ်ကုသို့ကာယုတ်ဒီနှစ်ပါးပဲမြင်တယ်။ဖြစ်ပြင်ကိုမမြင်ကိုမမြင်ဘူး။မက်ကုသို့ကာယုတ်ကိုမမြင်ဘူး။နော်မက်ကုသို့ကာယုတ်မြင်မှမက်ကုသို့ရှိသွားတယ်။အကုသို့ကာယုတ်အကုသို့ကာယုတ်ကုသို့ကာယုတ်ရှိရှိရင်ဘုံလုံးမှလဲမယ်။နော်အဲ့ဒါကြောင့်မလို့ပုရုဇင်များဟာသမာဓိသာအဘိညာဉ်ရတယ်။ရင်နဲ့ပဲလဲမယ်။အဲ့တော့ပုရုဇင်ဤသမာဓိသာအဘိညာဉ်ကပါလေတဲ့ပြစ္ဆုတ်ပါအဘိညာဉ်စိတ်သုံးသိရမလို့လားမရပါဘူးမြင်လိုက်တဲ့အချင်းရဲ့အကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟအဘိညာဉ်သုံးခုကအကြောင်းသမုဒိယသစ္စာမှန်ပါဗျာသစ္စာတတ်ပြီသစ္စာတတ်ပါဗျာဒါစာရေကသစ္စာတတ်နေတာမဟုတ်ဘူးပြစ္ဆုတ်ပါဆက်ဆက်ကလေးတတ်တာနော်မြင်လိုက်တဲ့အချင်းကအကျိုးတရားရုပ်ပေါ်ကနေပြီးတော့ရုပ်လည်းမသိနာမ်လည်းမသိလက္ခဏာရုပ်လက္ခဏာနာမ်လည်းမသိဥပါဒါစိတ်ဥပါဒါရုပ်လည်းမသိအကုသို့ကံရုပ်ကုသို့ကံရုပ်လည်းမသိကံကတ္တမခွဲခြင်းကြောင့်ဘို့လို့မျက်စိနဲ့မြင်လိုက်ရင်အကျိုးတရားရုပ်ပေါ်ကလောဘဒေါသမောဟအကြောင်းသုံးခုပေါ်ကမှန်ပါပါဗျာအကြောင်းသုံးခုပေါ်တော့အကျိုးပေါ်ကနေပြီးအကြောင်းပေါ်မှန်ပါဗျာအခုမြင်နေတဲ့အကျိုးတရားကြီးအတိတ်ကဒါနသီလသမထအကြောင်းတရားကြောင့်အခုအကျိုးတရားခန္ဓာ၅ပါးဒုက္ခသစ္စာကြီးမဟုတ်လားမှန်ပါဗျာအဲ့ဒီမြင်လိုက်တဲ့ယူပက်ခန္ဓာအကျိုးသင်္ခါရဒုက္ခကြီးပေါ်ကနေပြီးတော့အကြောင်းပုံပေါ်ကြတယ်မှန်ပါဗျာအနာကကူညှော်မဲ့မှန်ပါအနာကကူတော့မှန်ပါဗျာအတိတ်ကအကြောင်းပြည့်စုံပါအခုညှော်တော့မယ်တကကြီးမှန်ပါဗျာအတိတ်ကလာတော့ကဒီကာယုတ်တွေအခုမြင်နေတာကာယုတ်တွေကာယုတ်တွေပါဗျာအတိတ်ကဒါနသီလသမထမှန်ပါစေရဏအကြောင်းသုံးခုကြောင့်မလို့အကျိုးတရားခန္ဓာ၅ပါးဒုက္ခသစ္စာကြီးလာရယူပက္ခန္ဓာဝေဒနာသင်ညာသင်္ခါရဝေခြင်းနာခန္ဓာလေးပါယုတ်တရားခန္ဓာ၅ပါးလာပြီးတော့အခုဖြစ်နေတယ်မဟုတ်လားသင်္ခါရဒုက္ခကြီးမြင်နေတာဒါယူပက္ခန္ဓာကြီးမဟုတ်လားအဲ့ဒီမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းအချင်းရဲ့ယူပက္ခန္ဓာအတန်ရဲ့ယူပက္ခန္ဓာအနံ့ရဲ့ယူပက္ခန္ဓာရတာယုတ်တဲ့ယူပက္ခန္ဓာအတွေ့ယုတ်တဲ့ယူပက္ခန္ဓာဓမ္မယုတ်တဲ့ယူပက္ခန္ဓာယူပက္ခန္ဓာယုတ်ပေါ်ကနေပြီးတော့အကြောင်းစေရနာသုံးခုအပင်ရှင်သုံးခုရကြတယ်မြင်လိုက်တဲ့အချင်းရဲ့အကျိုးတရားယုတ်ပေါ်ကလောဘဒေါသမောဟစိတ်ကြားလိုက်တဲ့အသာဤအကျိုးတရားယုတ်ပေါ်ကလောဘဒေါသမောဟစိတ်နှာခေါင်းနဲ့နားနဲ့ထိမှန်လိုက်တဲ့အချင်းကအနာဤအကျိုးတရားယုတ်ပေါ်ကလောဘဒေါသမောဟစိတ်လျာနေရသာနဲ့စားလိုက်တဲ့အချင်းကရပါဤအကျိုးတရားယုတ်ပေါ်ကလောဘဒေါသမောဟစိတ်ကိုယ်နဲ့အတွင်းနဲ့ထိမှန်လိုက်တဲ့အချင်းကအတွင်းဤအကျိုးတရားယုတ်ပေါ်ကလောဘဒေါသမောဟစိတ်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချင်းကဓမ္မဤအကျိုးတရားရုပ်ပေါ်ကနေပြီးလောဘဒေါသမောဟစိတ်အဲ့ဒီပစ္စုပန်သစ္စာကလေးမြင်လိုက်တဲ့ရုပ်ဤယူပက်ခန္ဓာအကျိုးတရားရုပ်ပေါ်ကနေပြီးလောဘဒေါသမောဟစေတနာသုံးခုအကြောင်းပေါ်နေ။ပေါ်နေပါပဲ။မပေါ့ဘူးလား။မြင်လိုက်တဲ့စေတနာသုံးခုမှန်ပါဗျာ။သမုဒိယတစ္ဆာမှန်ပါဗျာ။နော်။ကြားလိုက်တဲ့အသံပေါ်မှာလောဘဒေါသမောဟသမုဒိယတစ္ဆာအကြောင်းသမုဒိယတစ္ဆာမှန်ပါဗျာ။မြင်လိုက်တဲ့မျက်စိကမြင်လိုက်ရင်လောဘအကြောင်းသမုဒိယဒေါသအကြောင်းသမုဒိယမောဟအကြောင်းသမုဒိယကြားလိုက်တဲ့အသာဤအကျိုးတရားရုပ်ပေါ်မှာလောဘအကြောင်းသမုဒိယသစ္စာဒေါသအကြောင်းသမုဒိယသစ္စာမောဟအကြောင်းသမုဒိယသစ္စာဘာသာလို့ပြောတာသာမပါဘူးသစ္စာကိုဘာသာလို့ပြောနေတာနော်သဘောပေါက်အောင်ပြောလဲသမာဓိကလည်းကောင်းပြီလေသုတ်သာပွေထားတာသုတ်သာဆရာတော်တော့ဝါတွင်းနေပွေထားပြီဒီမှာသမာဓိကောင်းတယ်သမာဓိရှိမှလည်းနာတတ်တယ်ဥပဇင်းတရားကသမာဓိရှိတဲ့ပုဂ္ဂိုလ်မှနာတတ်တာသမာဓိမရှိလို့ကတော့ဘာဒီဟောနေလေပါဠိလည်းမပါဘူးလို့ဒီလိုပြောနေပြောတာရှိတယ်ရှင်သိစေဟာပင်ကြီးရွှေခွက်ထဲကိုလောက်ထည့်လိုက်ရင်ဘယ်တော့မှမယုံဘူးမှန်ပါဗျာကြီးဗလားတံဗလားနဲ့ထည့်လိုက်လို့ရှိရင်တော့ရိုးကြသွားရိုးကြသွားအဲ့တော့သိရှင်သိစေဟာပင်ကြီးရွှေခွက်ထဲကိုထည့်မှာမှန်ပါဦးစင်းဟောတဲ့တရားလဲသမာဓိရှိတဲ့ပုဂ္ဂိုလ်မှနားနိုင်တယ်မှန်ပါဗျာသမာဓိမရှိတဲ့ပုဂ္ဂိုလ်နားကိုမနာတတ်ဘူးသိလည်းမသိဘူးနော်သဘောလည်းမပေါက်ဘူးအဲ့ဒီတော့ဒွါရ6ပေါက်6တကားကနေပြီတကားကြီးမြတ်ကြီးကလည်းမြင်လိုက်တဲ့အချင်းကအကြောင်းသမုဒိယသစ္စာလောဘဒေါသမောဟနာနဲ့အတန်နဲ့ကြားလိုက်တဲ့အချင်းကအတန်ဤအကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟအကြောင်းသမုဒိယသစ္စာနှာခေါင်းနဲ့နားနဲ့ထိမှန်လိုက်တဲ့အချင်းကအနာဤအကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟအကြောင်းသမုဒိယသစ္စာလျာနဲ့ယာတာနဲ့စားလိုက်တဲ့အချင်းကယာတာဤအကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟအကြောင်းသမုဒိယသစ္စာ
။ကိုယ်နဲ့တွေ့နေထိမှန်လိုက်တဲ့အချိန်ကအတွေ့အကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟအကြောင်းသမှုတရားတင်စား။ဥပဇင်ကပြစ်စုံပံ၊ဒွာရ၆ပေါက်ကပြစ်စုံပံကိုသမှုတရားတင်စားတတ်တယ်။ခမောင်ဆရာတော်ကတွေးထွက်တာတတ်တယ်။မှန်ပါဗျာ။နော်။ဥပဇင်ကပြစ်စုံပံဆက်ဆက်သဘောတတ်တယ်။မှန်ပါဗျာ။မနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤအကျိုးတရားရုပ်ပေါ်ကလောဘစိတ်ဒေါသစိတ်မောဟစိတ်အကြောင်းသမှုတရားစင်စားအနာဂတ်ကကုန်လို့သိလို့ရှိရင်လောဘစိတ်နဲ့ချုပ်ရင်ပိတ်တာခန္ဓာငါးပါးဒုက္ခစင်စားဒေါသစိတ်နဲ့ချုပ်လိုက်မယ်ဆိုလို့ရှိရင်အကျိုးတရားငရဲခန္ဓာငါးပါးဒုက္ခစင်စားမောဟစိတ်နဲ့ချုပ်လိုက်ပြီဆိုလို့ရှိရင်အနာဂတ်ကလာကံကုန်လို့မောဟစိတ်နဲ့ချုပ်လိုက်ပြီဆိုရင်တိဋ္ဌာခန္ဓာဒုက္ခစင်စားအကျိုးတရားအတိတ်ကအကြောင်းကဒါနသီလအကြောင်းတရားမှန်ပါဗျာအခုပြစ္ဆုတ်ပါကာလခန္ဓာ၅ပါးအကျိုးတရားဒုက္ခသစ္စာမှန်ပါဗျာအဲဒီယူပက်ခန္ဓာခန္ဓာ၅ပါးယူပက်ခန္ဓာဘောကနေပြီးအကြောင်းလောဘဒေါသမောဟအကြောင်းသမှုတရားသစ္စာအနာဂတ်ကာလအပေလေးပါခင်းမူဟာကပိတ္တာရဲ့တိဋ္ဌာရဲ့ငရဲရဲ့သင်္ခါရဒုက္ခအကျိုးတရားဒုက္ခသစ္စာအဲ့ဒီတော့ပုထုဇဉ်ဟာသမာဓိသာအပေဉ္ဇဉ်ရနေတော့ ద్వార 6ပေါက်၆တကားကနေပြီးပြစ္ဆုတ်ပါအကြောင်းစေရနာကအကျိုးတရားဘောကယူပက်ခန္ဓာအကျိုးတရားတွေဘောကနေပြီးလောဘဒေါသမောဟစေရနာအကြောင်းသမှုတရားသစ္စာအကြောင်းသမှုတရားသစ္စာအနာဂတ်ကာလကြအကျိုးတရားသင်္ခါရဒုက္ခဘာကြောင့်လဲတဲ့အကျိုးတရားတွေမှသူချုပ်အောင်မှသူမလုပ်ပဲမြင်တဲ့ကူကမိမအကျိုးတရားကိုသူမြင်နေအကျိုးတရားမိမရဲ့လို့ခေါ်သမုတ်တဲ့အကျိုးတရားရောက်ကြရဲ့လို့ခေါ်သမုတ်တဲ့အကျိုးတရားအဲ့ဒီအကျိုးတရားကိုသူချုပ်မသွားဘူးချမချုပ်တော့ဒီအကျိုးတရားမချုပ်တော့အကြောင်းပေါ်အကြောင်းပေါ်ပြီပါဗျာအကျိုးတရားချုပ်မှအကြောင်းချုပ်ပါပါဗျာအကြောင်းချုပ်မှအကျိုးချုပ်ပါပါဗျာနော်အကြောင်းတရားကဘာလဲလောဘဒေါသမောဟအကြောင်းခုအကျိုးတရားပေါ်ကဒီအကြောင်းပေါ်တယ်အတိတ်ကဒါနသီလသမထအကြောင်းအခုခန္ဓာ၅ပါးအကျိုးတရားဒီခန္ဓာ၅ပါးအကျိုးတရားကနေပြီးမြင်လိုက်တဲ့ယူပက်ခန္ဓာအကျိုးတရားဘောကနေပြီးလောဘဒေါသမောဟအကျိုးအကြောင်းတရားအဲ့ဒီအကြောင်းတရားဖြစ်နေအနာဂတ်ကာလသင်္ခါရဒုက္ခအကျိုးတရားဒုက္ခသစ္စာမှန်ပါဗျာပုရုဇဉ်များဟာသမာဓိသာအဘိညာဉ်မှန်ပါသမုဒိယနဲ့ဒုက္ခမှန်ပါသစ္စာနှစ်ပါးမှန်ပါမရောက်လားရပါပါဗျာအဲပုရုဇဉ်များဟာအကြောင်းသမုဒိယကအကျိုးတရားဘောကလောဘဒေါသမောဟအကြောင်းသမုဒိယသစ္စာအဘိညာဉ်ရမှန်ပါအနာဂတ်ကံကုန်လို့ရှိရင်ပိတ္တာရဲ့တိဋ္ဌာရဲ့ငရဲ့ရဲ့ခန္ဓာ၅ပါးသင်္ခါရဒုက္ခအကျိုးတရားခန္ဓာ၅ပါးဒုက္ခသစ္စာမှန်ပါဗျာပုရုဇဉ်ဟာသမုဒိယနဲ့ဒုက္ခမှန်ပါဗျာအကုသို့ကာယုတ်ကုသို့ကာယုတ်ပဲသူဖြစ်နေတယ်မှန်ပါဗျာသစ္စာ၅ပါးရတယ်သစ္စာ၅ပါးရတယ်မှန်ပါသမုဒိယနဲ့ဒုက္ခမှန်ပါသမုဒိယနဲ့ဒုက္ခပဲမှန်ပါအဲ့ဒီသမုဒိယဒုက္ခအတိတ်ကာလတုန်းကအကြောင်းကဒေါအဲဒါနသီလသမထအကြောင်းသမုဒိယသစ္စာအခုပြစ္ဆုတ်ပါခန္ဓာ၅ပါးယူပက္ခဏဝေဒနာသင်ညာသင်္ခါရဝိညာဉ်လူခန္ဓာ၅ပါးရလာတာကဒုက္ခသစ္စာမှန်ပါဗျာ။ကိုယ်ချင်းနာချင်းသိချင်းမကင်းတဲ့ပုဂ္ဂိုလ်ဟာဒုက္ခသစ္စာကြီးပေါ့။ဒုက္ခသစ္စာကြီးပါ။အဲဒီဒုက္ခသစ္စာအကျိုးတရားဘောကနေပြီးတကားလောဘဒေါသမောဟအကြောင်းတရားပေါ်ပြန်တယ်။မှန်ပါ။သမုဒိယအကြောင်းစေရနာဖြစ်ပြန်တယ်။အနာဂတ်ကံကုန်လို့ရှိရင်အကျိုးတရားအပေလေးပါဒုက္ခသစ္စာ။မှန်ပါ။ခန္ဓာ၅ပါး။မှန်ပါ။အဲဒါကြောင့်မလို့ပုရုဇဉ်တို့မြင်နေမှာမြင်လိုက်ရင်အကြောင်းသမုဒိယသစ္စာ။အနာဂတ်ကံကုန်လို့ရှိရင်ဒုက္ခသစ္စာမှန်ပါဗျာသမုဒိယနဲ့ဒုက္ခဒီသစ္စာနှစ်ပါးရတယ်မှန်ပါရပါဗျာကဲအရိယသစ္စာမှန်ပါပုရုဇဉ်တို့ဤသစ္စာမှန်ပါအရိယသစ္စာကဘာလဲတဲ့ဝိပဿနာတရားကျင့်ကြအားထုတ်တဲ့ယောဂီပုဂ္ဂိုလ်မှသိကောင်းတဲ့တရားဒီမှန်ပါဝိပဿနာမကျင့်တဲ့ပုဂ္ဂိုလ်သိတယ်ဆိုတာအလကားပြောတာလိမ်ပြောတာမှန်ပါမသိနိုင်ပါညာပြောတာမှန်ပါဘာမှမသိဘူးသိတယ်ဆိုတာအလကားပြောတာမှန်ပါနဲသိညာနဲ့သိလို့ဥပုဇဉ်တော့မသိတာမသိတာပြောတာခမုံဆရာတော်တို့ပြောတာဟောခမုံဆရာတော်ပြောတာဗျာကျုပ်တော့မသိဘူးနော်ခမုံဆရာပြောတာကိုယ်ဘာမှမသိပဲသိတာတော့သိတာပြောတယ်စိတ်တွေသဘောတွေကြတော့ခန္ဓာရှားထားတော့ဒါတွေသိတယ်ကိုသိတာကိုပြောတာသက်နေမရှိဘူးသက်နေနဲ့ပြောနေရင်သူများသိတာသက်နေနဲ့ဟုတ်သက်နေထူပြောတာကိုမသိတဲ့ဥစ္စာသက်နေထူရတယ်ကိုမှမသိတဲ့ဟာသက်နေထူလာတော့ကဲအခုဥပဇင်းမသိတဲ့ဟာကြတော့သုတ်တန်ဆရာတော်လေးဘယ်လိုဟောပါလဲဆိုတော့သက်စီပြရတယ်။ကျုပ်သိတာမဟုတ်ပါဘူးသုတ်တန်ဆရာတော်ဟောပါတယ်။ခမုံဆရာတော်ဟောပါတယ်။ဇီးကုန်းဆရာတော်ဟောပါတယ်။နော်အခုဥပဇင်းပြောတာကတော်သေးတယ်။ခမုံဆရာတော်တို့ဇီးကုန်းဆရာတော်တို့သုတ်တန်ဆရာတော်တို့ရှိသေးတယ်။
နဲ့မားတရားရှိရင်သူတို့မားပေါ့ဥစဉ်မမားဘူးမင်းတရားရှိရင်ခမုံဆရာတော်ရှိသေးတယ်မှန်ပါသူတို့မေးပါသူတို့မေးသွားမေးအခုရှိတယ်ခမုံဆရာတော်ရှိတယ်သွားမေးပုဂ္ဂံဆရာတော်ရှိတယ်သွားမေးဇီယုံဆရာတော်ဆရာကြီးရှိတယ်သွားမေးအတုလနန္ဒဆရာတော်ရှိတယ်သွားမေးဖရာတော်သတ်နေသွားမပေးနဲ့ဖရာဖေဖရာသွားမေးမလဲဖရာမေးလို့မရပါဘူးဖရာမှမရှိဘဲနဲ့ဒီမှာဘယ်လိုလုပ်သွားမေးမလဲအဲအခုဥပဒေပြောတာကဆရာတော်ကြီးတွေရှိတယ်မှန်ပါဗျာသုံးသဆရာတော်လည်းရှိတယ်ခမုံဆရာတော်ရှိတယ်ဒီလုံးဆရာတော်ကြီးရှိတယ်အတုလနန္ဒဆရာတော်ကြီးရှိတယ်သူတို့ဟောတာကြပြောတာကြဥပဒေမှတ်ပြောလို့ဟာအရှင်ပြသင်းဆရာတော်အရှင်ပြမဟုတ်ဘူးဟာကျုပ်ကသူတို့ဟောတာပြောရတာပဲအဲ့ဒီမှာသွားမေးကြည့်ပါဆိုလို့ရှိရင်အဲ့ဒါသူတို့အခုရှိတယ်ဥပဒေကတက်တယ်အဲ့ဒါသူတို့ပေးတာပဲရှိတတ်တယ်မရှိတဲ့တက်တယ်ကိုတော့မပြနဲ့ဖရာကဘာဟောတာပဲလို့ဒီလိုမလုံးနဲ့မရှိတတ်တယ်ရှိမှမရှိပဲနဲ့မရှိတဲ့တရားကိုရှိတယ်လို့တော့မပြောနဲ့ဖះကလည်းမရှိဘူးလေဘလို့သွားမင်းမလဲဖះကဒီလိုဆိုတယ်ဆိုဘလို့သက်သိပေးမလဲဘယ်ဖះသွားပြောမလဲကောက်ကတံကိုခေါနာကိုကတ္တဘခေါရမဆိုတဲ့ဥစ္စာကပြက်ကုန်ပြီနေမှာပြင်းနေမှာပြုတ်သွားပြီအဲ့ဒီဖះကြီးသက်သိပေးလို့မရဘူးမရပါဗျာနာအခုရှိတဲ့ပုဂ္ဂိုလ်ကသက်သိပေးရမှာခမုံဆရာတော်ဟောရင်ခမုံဆရာတော်သက်သိပေးမယ်မှန်ပါဗျာဇီးအောင်ဆရာတော်ဖះကြီးဟောရင်ဇီးအောင်ဆရာတော်ဖះကြီးသက်သိပေးမယ်နော်သုံးလံဆရာတော်ပွဲဟောရင်သုံးလံဆရာတော်သက်သိပေးမယ်ဘလို့မှဒီမဲ့အဲအဲ့ဒီပုံပေါ်တွေအခုရှိတယ်သွားမေးလို့ရှိရင်သူတို့ဟုတ်ရင်လည်းဟုတ်တယ်ပြောပါပဲမဟုတ်ရင်လည်းမဟုတ်ဘူးပြောတာပဲသူတို့ကလည်းပြောကျုပ်တို့လည်းမသိပါဘူးဗျာဟောသူများပြောတာကြားဆိုလို့ရှိရင်အဲ့ဒါလိုက်အောင်တစ်ချီထိုက်လိုက်အောင်လိုက်လို့လက်စာမတတ်တော့ဘူးအဲ့တော့လက်စာတတ်ပါအောင်မလားမတတ်ပါဗျာအဲ့တော့ကိုသိတာကိုပြောမယ်ဆိုလို့ရှိရင်စိတ်ပြောမယ်စိတ်ပြောတော့မယ်ကိုသိတဲ့တရားပြောတော့မယ်နာကိုယ်နာတော့ကစိတ်အစဉ်လေးတွေပြောတဲ့ဥစ္စာလဲကိုသိတဲ့တရားကိုစိတ်ကိုသိတဲ့စိတ်ကိုပြောတာမှန်ပါဥပါဒံရုပ်ဥပါဒါစိတ်မှန်ပါမရှိတဲ့ပြဉ္ညာရုပ်ပြဉ္ညာနာမှန်ပါခင်ဗျာနော်မှန်ပါဥပါဒါစိတ်နဲ့ဥပါဒါရုပ်ပေါ်ရဥပါဒါစိတ်ဖြစ်ရင်ဥပါဒါရုပ်ပေါ်ရမှန်ပါလက္ခဏာစိတ်ဖြစ်ရင်လက္ခဏာရုပ်ပေါ်ရမှန်ပါခင်ဗျာနော်ပုံစံစဉ်ကဥပါဒါစိတ်ဖြစ်နေလို့ဥပါဒါရုပ်ပေါ်တာအရိယသူတော်ကောင်းကလက္ခဏာစိတ်ဖြစ်နေတော့လက္ခဏာရုပ်ပေါ်တာအဲ့တော့မလုံးကြဘူးဟာမလီသိန်းတရားကတော့အမလီပြင်မလိုက်တာတို့တော့သက်ဆောင်တော့အေးကောင်းတယ်အသေးတော့သက်ဆောင်သက်သာလေးနဲ့သိလိုက်မယ်အာကြီးသက်ဆောင်သက်သာနဲ့သိမယ်နောင်ရဲ့ကပါနောင်ရဲ့ကမဲ့လူလှိပ်ပြီးအော်ဟဲ့သိလို့ရှိရင်ဘူးဝေဒနာမှသိနေမှခံနိုင်မယ်ဝေဒနာကြလို့လှမ်းပြလိုက်တာအခုတော့သက်သာလေးတဲ့တေရာကြီးဆက်ဆက်ကြတော့ပထဝီအာဘောတည်သောဝါရောဓာတ်ကြီးလေးမှမွေကြိုက်တော့မယ်ဆိုတောက်တင်လာပြီးတော့အမလီတင်လိုက်တာဆိုရင်ဇာနေအပင်ရှင်တွေရတော့ပြီ။သွားတော့မယ်လေးဘက်ထောက်ပြီးမိုးစောခိုင်းတော့မယ်။တိရစ္ဆာန်ဖြစ်တော့မယ်။ပိတ်တာဖြစ်တော့မယ်။ငရဲခံရတော့မယ်။ဓာတ်ကြီးတို့တော့မသိဘူး။အမွေသိန်းတရားကတော့ကြမ်းလိုက်တာအမွေလေးတရားဆိုတာနုညံ့နေတယ်။နုညံ့နေမယ်အာကြီးဖရဲတော်ပြည့်နေတယ်။နင်းလာတာကျင်းရတာ။သဘောဆုံးအောင်လိုက်ကြည့်ရတာ။သဘောမဆုံးအောင်လိုက်မကြည့်ဘဲနဲ့တကကြီးရဲ့ပူဓာလေးစီကြိုက်ခါလေးစီထုံဓာလေးစီလို့ဒါတရားမထင်နဲ့ရတယ်လို့မထင်နဲ့အကျိုးတရားသိနေတာသဘောသိရမှာသဘောသိရပါဗျာနော်သဘောသိရမှာအဲ့တော့သဘောသိဖို့ဟာကိုလက္ခဏာကိုတခါတည်းရှင်းညာအထုတ်တဲ့ပုဂ္ဂိုလ်မှသိကောင်းတဲ့တရားဒီကဲဒါဖြင့်တကကြီးပုရုဇဉ်တို့ဤဇာပေခြင်းအရိယတို့ဤဇာပေခြင်းအရိယတို့ဤဇာပေခြင်းရသမထဝိပဿနာတရားရှင်းညာအထုတ်တဲ့ယောဂီပုဂ္ဂိုလ်နော်ဖះကဟောထားတယ်တတိပဋ္ဌာန်တရား၄ပါးကတွေ့လို့နိဗ္ဗာန်ရောက်ဆုံးတရားမရှိဘူးလေ။အဲ့ဒီတော့အခုလာရောက်တဲ့ဒကာဒကာမတွေကိုယ်စိတ်ကလေးကိုယ်စိတ်ရမသိဘူးလား။သိပါပါ။ငါတို့မရှိတဲ့တရားတွေကိုသိသလား?ဘယ်တတိနဲ့များနေသလဲ။ဒွါရ6ပေါက်6ပကားကနေပြီးတော့ဘယ်တတိနဲ့နေသလဲဆိုတော့ကိုယ်စိတ်ကလေးကိုယ်စိတ်ရသိကြနိုင်မယ်။ကိုယ်စိတ်ကိုသိဖို့အချိန်ကြာလာပြီ။အခုအားကသုတ်သာဆေးရုံကြီးကိုတက်လာလို့ယောဂါတွေကုဖို့အချိန်ကြာနေပြီ။ယောဂါမပြောက်ဖ ೇನೆ ယောဂါမကုဖ ೇನೆ သုတ်တန်ဆေးယုံမမလာလို့ယောဂါမပြောက်ဘူးဆိုရင်ကိုချိုးနေရလိမ့်မယ်မှန်ပါဗျာအဲ့ဒါဆေးကုဖို့ဆေးယုံကြီးတော့ဆောက်ပြီးပြီဆောက်ပြီးပါဘုရားမျိုးဆေးယုံကြီးဆောက်ပြီးပြီဆောက်ပြီးပါဆေးယုံကြီးဆောက်ပြီးပါလေသားနဲ့နီးနီးလေးဆေးလာမကုဘူးဆိုလို့ရှိရင်ကိုယောဂါနဲ့ကိုဆေးမှန်ပါမတတ်နိုင်ပါမတတ်နိုင်ကိုယောဂါနဲ့ကိုဆေးပဲနော်ကိုယောဂါနဲ့ကိုဆေးပေါ့အဲ့ဒါဘုရားဟောထားတယ်မှန်ပါယောဂါကုဖို့မှန်ပါနော်လက်နဲ့ဒီအမျိုးမျိုးထားအမျိုးမျိုးရှိပါနော်ဖေးပါဖေးတယ်မှန်ပါဘိုက်ထက်ကအသေးလေးအဆုတ်တေးတခါတည်းဦးဒီပါလေးဖြတ်ကူဖို့ကအဲဒါလက်နဲ့ကောင်းတယ်လားထားထားပါလေခင်ဗျာဝင်းနေချုပ်လို့ရှိရင်လည်းဘိုက်တွေမထားဘူးလားထားပါလေခင်ဗျာခေါင်းကိုက်လို့ရှိရင်ရောဖေးထားဖေးထားပါခင်ဗျာယောဂအမျိုးမျိုးကုသနိုင်တဲ့လောကမှာဆိုလို့ရှိရင်ပြည်သူဆေးရင်မှာအမျိုးပြည်သူဆေးရုံမှာအမျိုးမျိုးထားတယ်ရုပ်ကုတဲ့ဆေးရုံမှန်ပါနော်နာဝေဒနာနာယောဂကုတဲ့သေယုံကလည်းအမျိုးမျိုးထားတယ်ဘုရားဗျာမျက်မျက်ရှိ
ဆေးမျိုးမျိုးရှိတယ်ဆေးမျိုးမျိုးကဒီမှာလက်နဲ့ကောင်းတာဘာထားလဲတဲ့ကာယသတိဝေဒနာသတိသတိဝေဒနာသတိစိတ်ဓာတ်သတိဓမ္မသတိသတိပဋ္ဌာန်တရား၄ပါးအမှန်ပါဗျာกายาตติกายานุปัตตนาอามาครับพุทธาเสียรโรขมังเสียรโรပြောတာကกายานุปัตตนากายาตติปทานเนี่ยပြောใหญ่ကြီးครับกายาตติပြီးมากายานุปัตตนานุปัตตนาဆိုတော့ဘာမှလည်းမသိဘူးครับนะกายาตติกายานุปัตตนาครับเวรณาตติเวรณานุปัตตนาครับสิทธาตติสิทธานุปัตตนาครับธรรมาตติธรรมานุปัตตนาครับဥစဉ်ကရှင်းနေရှင်းနေတာนะกายตติเบลุติบ่มาครับกายนุปัตตนาဆိုတော့เบစိတ်จောက်กายนุปัตตนาขอเลยมาครับยาပြီးလုံးထွေฉาละบาจี้ပြောလို့မရဘူးမရပါဘူးวิปัตตนาญาณวิปัตตนาစိတ်วิปัตตนาปัญญาเนี่ยပြောอ่ะมาครับแม่ปัญญาเนี่ยดวายะ6ปอก6ตะละนี่ပြီးတော့ยောกาโทดิมาครับอเปเล4บาจ่ายောက်แม่มาครับลอบักแกยောกามาครับดอลาเยยောกาโมหะเยยောกาตะไลขาปိတ်ตางะเยယောဂာသိုးကြီးအပေလေးပါလားကြာမယ်ယောဂာသိုးကြီးနာဝေဒနာနာယောဂာဆွဲလိုက်နဲ့နာယောဂာအဲ့ဒီယောဂာတွေကိုသတိပဋ္ဌာန်တရား၄ပါးနဲ့အသိသွင်းပြီးတော့ကုလိုက်မယ်ဆိုလို့ရှိရင်ကာယသတိနဲ့ကုတဲ့ပုဂ္ဂိုလ်ရှိတယ်ဝေဒနာသတိနဲ့ကုတဲ့ပုဂ္ဂိုလ်ရှိတယ်စိတ်ဓာတ်သတိနဲ့ကုတဲ့ပုဂ္ဂိုလ်ရှိတယ်ဓမ္မာသတိနဲ့ကုတဲ့ပုဂ္ဂိုလ်ရှိတယ်သတိပဋ္ဌာန်တရား၄ပါးကလွယ်လို့နေပါရောက်ကြောင်းတရားမရှိဘူးကဲတရာကြီးရဲ့နာယောဂါဝေဒနာသိုးတွေကိုသိကုကြတယ်ပါဘုရားနော်သိကုကြကုဘုံကုနီးလားလေးကိုပြောမယ်ဘုရားသက်တယ်မပေးဘူးပါဘုရားကိုခန္ဓာကကိုသိတဲ့စိတ်ယောဂါတွေကိုပြောက်ဖို့သိကိုသိနီးဖော်ပေးမယ်ပါဘုရားနော်သိနီးဖော်ပေးမယ်ကဲဘုနာတော့ကခမုတ်ဆရာတော်ဘုရားကြီးပြောပါတယ်မဟုတ်လားပြောပါတယ်ဘုရားအာနာပါနဟာတဲ့နော်ธรรมะละชู้นี่ดิครับครับช่วยตอกละชู้นี่ดิครับครับญัติเนี่ยเมียนไล่โหลสิละชู้นี่ดิครับครับบะจักก็ซ้าละชู้นี่ดิครับครับโกเนี่ยตื้อเนี่ยที่มาละชู้นี่ดิครับครับมันด้อเนี่ยธรรมะเนี่ยป้องส่งโหลติละชู้นี่ดิครับครับชู้นี่ดิครับไอ้เหรอกายตติเวทนาตติสิทธาตติธรรมาตติตริปฐานเตีย4บาชื่อแต่เนี่ยกะพยาบาลအပင်ချေအနန္တပွင့်သွားတဲ့ဘုရားတရားအာနာပါနသတိကလွယ်လို့ဘာလုပ်သွားလဲအာနာပါနသတိနော်ဒီလမ်းတည်းအခြေချဲ့တာကတော့သွားတော့၎င်းလျှောင်းတော့၎င်းဘုရားရှင်ကိုတော်မြတ်ကြီးလဲသွားရင်သွားတဲ့အသိကတ်ထိုင်ရင်ထိုင်တဲ့အသိကတ်အိတ်ရင်အိတ်တဲ့အသိကတ်ဒါကဟုတ်တယ်သမပဋ္ဌာန်သက်သွားတာမှန်ပါဗျာညင်မြင်တဲ့အသိကတ်ထိုင်လိုက်လို့ရှူးနေရင်ရှူးရဲ့အသည့်ပဲမှန်ပါဗျာအသည့်ဟာအမျိုးမျိုးသွားကြတယ်နော်ကာယတတိဝေဒနာတတိစိတ်တတိဓမ္မာတတိဘုရားကဟောထားတယ်ကာယတတိဝေဒနာတတိတဲ့စိတ်တတိတဲ့ဓမ္မာတတိတဲ့အဲ့ဒီအသည့်၄မျိုးရှိတဲ့နေ့ကမှန်သောအသည့်ကိုသိကြပါလားမှန်ပါဗျာအခုတော့ကာယတတိဆိုတဲ့မြင်လို့သိကြားလို့သိနာလို့သိစားလို့သိခလိသိတယ်သိဘူးဒီအသည့်မျိုးပြောတာမဟုတ်ဘူးကာယတတိကဘယ်လိုသိရမလဲဝေဒနာတတိကတတိကဘယ်လိုသိရမလဲစိတ်ဓာတ်တတိကဘယ်လိုသိရမလဲဓမ္မာတတိကဘယ်လိုသိရမလဲဆိုတော့အဲ့ဒီသတိပဋ္ဌာန်တရား၄ပါးဖျားထားပခဲ့တာအလကားမဟုတ်ဘူးအဲ့ဒီသတိပဋ္ဌာန်တရား၄ပါးဆိုတော့ဥပဇင်းသိတာကတော့ဗာလဲတော့ဥပဇင်းကကြင့်ကားသော်အဲ့ဒီသတိပဋ္ဌာန်တရားစုံလုံးစာအုပ်ကြီးကနေပြီးတော့သတိပဋ္ဌာန်တရား၄ပါးတွေ့တယ်အဲ့ဒီသတိပဋ္ဌာန်တရား၄ပါးအာစက်ပြီးမိုးသိနေထပြီးဘယ်လိုဖြစ်သွားမှာလဲပါဗျာအဲ့ဒီသတိပဋ္ဌာန်တရား၄ပါးအဲ့ဒါကိုကြည့်ပြီးကြင့်တာကဲတကားကြီးရသုံးပါးကတကားတော်မကြီးနာဣစွတ်တတ်တဲ့ယောဂဝေဒနာဇွန်ယောဂသိုးတွေကိုကုကြကြရမှန်ပါသူ့တော်ပါသေးနီးလေးတွေပေးမယ်မှန်ပါကဲစိတ်ကလေးညင်အောင်လုပ်တော့မယ်ခင်ဗျာမှန်ပါခင်ဗျာယောဂပျောက်တဲ့သေးကျွေးတော့မယ်မှန်ပါသေးတော့ပါခင်ဗျာကနုံးစိတ်ကလေးဟာမှန်ပါအာနာပါနဖတ်တာသိဝေနာသိပေါ့ဗျာမှန်ပါခင်ဗျာဖတ်တာသိဝေနာသိမှန်ပါဖတ်တာဝေသိဝေနာသိဆိုတော့ဒါသမထလုပ်ငန်းတယ်တက္ကာယတိမခေါ်နိုင်ဘူးမှန်ပါဗျာမခေါ်နိုင်ဘူးမှန်ပါဘဒ္ဓတိဝေနာတိသမထမှန်ပါဗျာအကျိုးတရားကိုသိတာမှန်ပါကာယတိကရုပ်လက္ခဏာသိတာမှန်ပါဓာတ်ရီကိုလည်းစိတ်တွေကိုသိမှန်ပါဗျာဓာတ်ရီစိတ်ထွက်မသိဝေမသိကာယတိခေါ်လို့လုံးလဲခြေဘာကြီးခေါ်လို့မရဘူးမှန်ပါလက္ခဏာကိုလက္ခဏာရုပ်ကိုသိမှဒါလင်းမှန်ပါ
ဝါရောယုတ်ဤလက္ခဏာကိုသိမှကာယသတိခေါ်နိုင်တဲ့ဖက်တာသိဝေနာသိအသမထဒီလိုသိယုံနဲ့ဝိပဿနာမထင်နဲ့မဟုတ်သေးဘူးအဲ့တော့လက်ဥစ္စကလေးဟာအာနာပါနသတိဟာထွက်တာသိဝေနာသိဒါလေးပဲသိသတိထားသိကလေးညင်အောင်လုပ်သမထလုပ်ငန်းတယ်သမထလုပ်မှသမထကနေပြီးတော့ဝိပဿနာကုတာနော်အဲ့တော့သမထကနေပြီးတော့ဝိပဿနာကုတာကနဦးကသမထလုပ်လိုက်တယ်ထွက်တာသိဝေနာသိထွက်တာသိဝေနာသိသမထနော်အဲ့ဒီသိကလေးပေါ်မှာထွက်တာပေါ်ဝေနာပေါ်မှာအကျိုးတရားပေါ်ကနေပြီးတော့သိကလေးတည်ငြိမ်ပြီးတော့လာသိကလေးကဘဲမှမပြေတော့မပြေတော့ကြာကြာထိုင်မှများလာတဲ့အချိန်ခါအောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ခါဝေဒနာဖြစ်လာတယ်အလုံးသဘောပြောပြီရောက်လာကူတော့နော်ထိုးသေးလဲထိုးမယ်လိမ့်သေးလဲလိမ့်မယ်သောက်သေးလဲကျွေးမယ်နာတယ်လဲထဲနဲ့တက်စီကမပေးနိုင်ဘူးကိုယ်ခန္ဓာကကိုရတဲ့တရားကိုလှုပ်ကြည့်တွေ့လိုက်တယ်တက်စီမပေးဘူးရဲရဲတာဝန်ခံတယ်နော်ဘယ်ဖះလဲတဲ့ဘုရားကဘာဟောတယ်လဲတက်တယ်မပေးနိုင်ဘူးကိုမသိဘူးဘုရားဘယ်ဖះသွားပြောမလဲဘုရားမေးလို့မရပါဘူးဘယ်ဖះသွားမေးမလဲဘုရားဆိုချာလို့ဘုရားမှမရှိတော့ဘယ်နဲ့အခုဆွဲချတယ်လေဦးမစက်ပုဂ္ဂံဆရာတော်သွားမေးခမုံသွားမေးဒီဟုတ်ဆရာတော်ဘုရားကြီးသွားမေးအတုလနန္ဒဆရာတော်သွားမေးအခုပြိဿုပ္ပံရှိတဲ့ဆရာတော်တွေကပြောလာကြမှတ်ဟောတယ်အကျိုးတရားကိုမှတ်တာပဲမှတ်ဟောတယ်တရားနော်အဲ့တော့မဟုတ်တဲ့တရားရှိတဲ့ပုံကိုတော့တက်စီကံပြီးတော့ဖွားမေးကြဟောမခမုံဆရာတော်ရဲ့သုတ်ဆံဆရာတော်ရဲ့ဒီဟုတ်ဆရာတော်ကြီးရဲ့အတုလနန္ဒဆရာတော်ရဲ့အဲ့ဒီဆရာတော်ကြီးတွေပြောလာကြဦးတင်ပြောပါတယ်ဆိုတော့ဟိုသွားမေးလိုက်လို့ချင်းအရှင်ဖျားတို့ဆိုရင်ဟိုကပြောလိမ့်မယ်မှန်ပါသိကြပါဘူးဖျားသွားဆွဲချလို့မရဘူးမှန်ပါကိုမသိဘဲနဲ့ဖျားသွားတက်စီမပေးနဲ့မှန်ပါကိုသိတာကိုပြောမှန်ပါနားအဲ့တော့ဦးလင်းတို့လည်းပဲမသိတာကြတော့ဟောမပြောလိုက်တဲ့ဆရာတော်ကြီးတွေမှန်ပါသိတဲ့ဟာတော့ပြောပြီမှန်ပါစိတ်ကလေးကိုတော့သိပြီကနဦးစိတ်ကလေးအာနာပါနသတိရွယ်ထွက်တာသိဝေနာသိသိနေတဲ့စိတ်ကလေးကတည်ငြိမ်လာတည်ငြိမ်လာတဲ့စိတ်ကလေးကဘယ်မှမပြေဘူးကြာကြာထိုင်မှများလာတော့ဝေဒနာတွေဖြစ်လာဝေဒနာတွေဖြစ်လာတဲ့အချိန်ခါကျတော့ဩတင်းနာပေါ်လာတော့လက်ဦးစိတ်ကလေးကတင်းတယ်လို့ပြောသေးတယ်တင်းနာကိုတတိရောတင်းနာအဆုံးလိုက်ကွာတင်းတဲ့သဘောတရားကိုကုံဆောင်သိတာသူသဘောဆုံးလိုက်ကြည့်တော့တင်းတဲ့သဘောတရားကိုသိလို့ဒါဝိပဿနာများတော့မထင်နဲ့အချိုးတရားသိတာတင်းနာကနေပြီးထုံနာကြီးပေါ်လာဗျာထုံနာကြီးကနေပြီးတခါတည်းအစတဲ့အလဲနဲ့အဆုံးသဘောဆုံးလိုက်ကြည့်ဒါအလုတ်တရားကြီးပေးနေတာအလုတ်တရားကြီးသဘောကြီးတင်းနာကနေပြီးတောက်တောက်တဲ့သဘောတရားအစအလဲအဆုံးလိုက်တောက်တဲ့သဘောတရားဆုံးအောင်ပြတာခင်ဗျားကသူ့သဘောဆုံးအောင်လိုက်သူ့သဘောကိုကြည့်တယ်သူ့သဘောမှာဆုံးအောင်မကြည့်လို့ရှင်သိပါလားမသိနိုင်ပါဘူးခင်ဗျားတင်းလာတယ်တောက်လာတယ်ကြိုက်လာတယ်ထုံလာတယ်ကျင်းလာတယ်အောင့်လာတယ်ကြက်လာတယ်ကျွေးနေကြလာတယ်ပူလာတယ်အေးလာတယ်လှုပ်လာတယ်ရွာလာတယ်ရလာတယ်အဲ့ဒီသဘောတရားတွေကိုကုံစင်အောင်တခါတည်းရှူပြီးလိုက်သွားတယ်သဘောဆုံးလိုက်ကြည့်အကုန်လုံးသူ့သဘောတင်းတဲ့သဘောနဲ့ကုံစင်အောင်သိတာပဲတောက်လာလည်းကုံစင်အောင်သိတယ်ထုံလာလည်းကုံစင်အောင်သိတယ်အောင့်လာလည်းကုံစင်အောင်သိတယ်အဲ့ဒီလိုကုံစင်အောင်သိလာတော့မှအဲ့ဒီတင်းတဲ့တောက်တဲ့အကျိုးတရားဤဝေဒနာတွေကိုခံနိုင်ရည်သမာဓိရှိတာခံနိုင်ပြီသဘောဆုံးလိုက်သဘောဆုံးအောင်လိုက်ကြည့်တော့ဝေဒနာသိညာကပါလေတင်းရင်တင်းတယ်လို့သိရင်ဝေဒနာသိညာမှန်ပါဗျာတောက်ရင်တောက်တယ်လို့သိရင်ဝေဒနာသိညာမှန်ပါဗျာထုံရင်ထုံတယ်လို့သိရင်ဝေဒနာသိညာပူရင်ပူတယ်လို့သိရင်ဝေဒနာသိညာအေးရင်အေးတယ်လို့သိရင်ဝေဒနာသိညာကြိုက်ရင်ကြိုက်တယ်လို့သိရင်ဝေဒနာသိညာလှုပ်ရင်လှုပ်တယ်လို့သိရင်ဝေဒနာသိညာရားရင်ရားတယ်လို့သိရင်ဝေဒနာသိညာညောင်းရင်ညောင်းတယ်လို့သိရင်ဝေဒနာသိညာဝေဒနာသိညာဖြစ်တယ်အဲ့ဒီဝေဒနာသိညာကိုတခါတည်းဆုံးအောင်သဘောဆုံးအောင်လိုက်ကြည့်တော့သဘောသိသဘောသိလာတော့ဒီဝေဒနာဤသဘောသဲကြီးခံနိုင်တဲ့သမာဓိရခံနိုင်တခါတည်းကိုပေါင်ကြီးကိုလှမ်းနဲ့စိုက်ချလည်းခံနိုင်ပေါင်ကြီးကိုဓမြောင်နဲ့ဖွင့်လည်းခံနိုင်ပြီလူသေးကနေကြီးတဲ့ပြင်းထန်တဲ့ဝေဒနာလာမယ်ဓာတ်ကြီးလေးပါဆုံပြီးပြက်မယ်မခံနိုင်လို့ရှိရင်ဒေါလာဖြစ်နေငရဲသွားမယ်နော်အဲ့ဒီရုပ်ဝေဒနာကိုအခုအထဲကအလေးအကျင့်လုပ်ပြီးတော့သဘောကိုဆုံးလိုက်ရသဘောဆုံးတော့ဒီဝေဒနာသမာဓိရဝေဒနာသဲကြီးခံနိုင်တဲ့သမာဓိသဲကြီးခံနိုင်မှရလို့ဘုရားဟောတယ်ဘယ်သဲကြီးခံရမှာလဲတဲ့အစ္စတ္တသဏ္ဍာန်ကဓာတ်ကြီးလေးပါယူပက်ခန္ဓာပါဝေဒနာခဏခန္ဓာပေါ်လာရင်အဲ့ဒီဝေဒနာခန္ဓာကိုသဲကြီးခံရမှန်ပါဘုရားဒီဝေဒနာမှသဲကြီးမခံနိုင်မဲနဲ့မျက်စိပေါက်ကနေတော့ခံနိုင်မှာလားမခံဘူးပါဘုရားနားပေါက်ကလည်းနေတော့ခံနိုင်မှာလားမခံဘူးပါဘုရားသခေါက်ပေါက်ကရောသခေါက်
အစ္စတတ္တနာလဓာတိလေးပါဤရုပ်ဝေဒနာမှာအဆုံးမှာသဘောမှာသိခံပြီးတော့မှအဆုံးအစမလိုက်နိုင်တဲ့ပုံကိုမျက်စိပေါက်ကနေတော့မခံနိုင်ဘူးယောခံနိုင်ပါဗျာတုံ့လောက်ပါတုံ့လောက်ပါသေးရတော့ရလူလှိမ့်ပြီးအမလေးအပါလေးလူလှိမ့်သေးရမယ်ဗျို့ပါဗျာတုံ့လောက်ပါဗျာသေးရပါသေးရင်ကအခုကလူလှိမ့်ခံတယ်ပါသေးရပြီးသေးတော့ဇင်ကလေးနဲ့သေးတယ်ပါဗျာမဖြုံဘူးလာတင်လာလာနိုင်ရပြီဝေဒနာသမာဓိဝေဒနာပညာလုပ်ပြီးဝေဒနာပညာဖြစ်သွားပြီအဲ့ဒီလိုဝေဒနာပညာလုပ်ပြီးဝေဒနာပညာဖြစ်မှာပါဗျာကဲဒါကြီးဝေဒနာမှာသိခံပြီးအဆုံးလိုက်လိုက်တဲ့အချိန်ကဝေဒနာပေါ်မှာသိဉေပြီတခါကြီးပါပါဩငါအတိတ်ကလာလေတင်းနေတောက်နေထုံနေကျင်နေငါသူများသင်ပေးရတာမဟုတ်ဘူးပါပါသူများသင်ပေးရတာမဟုတ်ဘူးဒါဒီအခုလည်းဒါပဲသိတယ်ဒီပေါ်တော့ငါခံနိုင်ရရှိနေပြီဘယ်လုံးဖြစ်ဖြစ်ငါခံနိုင်နေငါသိနေတာကတင်းတာဒီတောက်တာဒီထုံတာဒီကျင်တာဒီအောက်တာဒီပူတာဒီအေးတာဒီလှုပ်တာဒီဩစိတ်ကြီးအစင်းပါလားပါပါဒီသိပြီတင်းရင်တင်းတယ်လို့သိတယ်တစိတ်တောင်းရင်တောင်းတယ်လို့သိတဲ့စိတ်ထုံရင်ထုံတယ်လို့သိတဲ့စိတ်ကြိုက်ရင်ကြိုက်တယ်လို့သိတဲ့စိတ်ကြက်ရင်ကြက်တယ်လို့သိတဲ့စိတ်ပူရင်ပူတယ်လို့သိတဲ့စိတ်အဲ့ဒီဒုက္ခဝေဒနာဘောကစိတ်အစဉ်တွေငါဖြစ်နေပါလားသိစိတ်ကိုသိပြီစိတ်အစဉ်တွေဖြစ်နေပါလားစိတ်အစဉ်တွေဖြစ်တာဩအကျိုးတရားဘောကနေပြီးအကျောင်းတရားတွေဖြစ်နေပါလားအကျိုးကဘာလဲတင်းတယ်တောင်းတယ်ထုံတယ်အကျိုးတရားအကျိုးတရားဘောကငါတင်းတယ်တင်းတယ်လို့သိတဲ့စိတ်တောင်းရင်တောင်းတယ်လို့သိတဲ့စိတ်အကျိုးတရားကြောင့်မလို့အကျောင်းပေါ်နေပါလားအကြောင်းနဲ့အကျိုးအဝိဇ္ဇာရဲ့အကြောင်းအဝိဇ္ဇာရဲ့အကျိုးအဝိဇ္ဇာအကျိုးတရားအကြောင်းအဝိဇ္ဇာအကြောင်းပေါ်ပါမှန်ပါဗျာတင်းနေလို့သိလို့တင်းနေလို့ပေါ်လာလို့တင်းနေလို့သိရတောက်နေလို့ပေါ်လို့တောက်နေလို့သိရထုံနေလို့ပေါ်လို့ထုံနေလို့သိရကြိုက်တာပေါ်လို့ကြိုက်တယ်လို့သိရဩအဝိဇ္ဇာရုပ်ဤအကျိုးတရားအကြောင်းအကြောင်းပေါ်နေပါလားမှန်ပါဗျာအဲ့တော့အကျိုးတရားအကြောင်းတရားနှစ်ပါးဖြစ်နေတယ်အတိတ်ကလည်းတင်းနေတောက်နေထုံနေချင်းနဲ့အောင်းနေပူတဲ့အိတ်တွေလှုပ်နေရွာတယ်။အခုပြစ်ဆုံးပါဗာလေရန်တန်စီ။တင်းရင်တင်းတာလည်းကင်လို့မရ။ထုံတာလည်းကင်လို့မရ။ကြိုက်တာလည်းကင်လို့မရ။ပူတာလည်းကင်လို့မရ။အေးတာလည်းကင်လို့မရ။ပြစ်ဆုံးပါပူတဲ့သဘောတရားလည်းရှားလို့လည်းမတွေ့။ပူတဲ့သဘောတရားဗာလေနန္တရားခံစားတတ်ခံစားကြပါလား။ခန္ဓာတတ်တဲ့သဘောတရားဘာလဲတင်းနေတောက်နေထုံနေကျင်နေအောင်နေမရှိပါလားပြိစုတ်ပါဆက်ဆက်ကလေးမှာခန္ဓာတတ်တဲ့သဘောတရားဟာဘာလဲပြန်ကြည့်မှန်ပါပြန်ကြည့်ရပါခန္ဓာတတ်တဲ့သဘောတရားဘာလဲပြန်ကြည့်တော့ဩခန္ဓာတတ်တဲ့သဘောခန္ဓာနေရတာဝေဒနာပါလားမှန်ပါဗျာတင်းနေတောက်နေထုံနေကျင်နေအောင်နေဆိုတဲ့အကျိုးတရားတွေချုပ်သွားတယ်မှန်ပါဗျာတင်းနေတောက်နေထုံနေအပေါ်မှာဝေဒနာတစ်လုံးနဲ့သိလိုက်မှန်ပါဗျာတင်းနာပေါ်လာတဲ့ဝေဒနာအကျိုးချုပ်သွားပြီအကျိုးချုပ်သွားတော့အကြောင်းတင်းတယ်လို့စိတ်ရှိသေးလားရှိပါပါဗျာအကျိုးယုတ်ကတင်းတယ်အကျောင်းအကျိုးယုတ်ကတင်းတယ်အကျောင်းနာကတင်းတယ်လို့နာရှိသေးလားရှိပါပါဗျာအကျိုးချုပ်တော့အကျောင်းမှာချုပ်ဟုတ်ပါပါဗျာပူတယ်ဆိုတဲ့အကျိုးတရားချုပ်သွားတော့ပူတဲ့သဘောတရားဝေဒနာပဲလို့သိလိုက်ဝေဒနာတင်းတာလည်းဝေဒနာတောင်းတာလည်းဝေဒနာထုံတာလည်းဝေဒနာအောင်းတာလည်းဝေဒနာကြိုက်တာလည်းဝေဒနာကြားတာလည်းဝေဒနာပူတာလည်းဝေဒနာအေးတာလည်းဝေဒနာရတာလည်းဝေဒနာလှုပ်တာလည်းဝေဒနာအဲ့ဒီအကျိုးတရားတွေချုပ်သွားပြီဝေဒနာတစ်လုံးနဲ့ဖြစ်မှန်ပါခင်ဗျာဝေဒနာတွေရသိကလေးရဩသိပြီဩငါအကျိုးတရားတွေချုပ်ကုန်ပြီငါအကြောင်းငါတင်းနေဆိုတဲ့အကြောင်းတောက်နေဆိုတဲ့စိတ်ကလေးမဖြစ်တော့ဘူးထုံနေဆိုတဲ့စိတ်ကလေးမဖြစ်ဘူးအကူသို့စိတ်စေတနာတွေစိတ်တသင်္ခါရတွေငါချုပ်သွားပြီမှန်ပါအကျိုးချုပ်လို့အကြောင်းမှချုပ်ပြီမှန်ပါသိပြီဒါချင်းတဲ့လူမသိပါမချင်းတဲ့ပုဂ္ဂိုလ်ကတော့ဘယ်လိုကြည့်နေလို့မသိဘူးသိတယ်ဆိုတာကလည်းနေပြောတာဖယားနဲ့ကြီးဆွဲကင်ပေါက်တာပဲညဖယားနဲ့ကင်မပေါက်ဘူးလောကြီးအခုတွေ့လေမှန်ပါသူများကဦးစင်းပြောတာလည်းမယုံနဲ့ဦးလောကြီးအခုပေါ်လာလေမှန်ပါအခုလောကြီးအခုတွေ့တယ်ရဲရဲကြီးအာမခံတယ်ဒီမှာမလုတ်ဖဲနဲ့လာတော့ဒီမှာဂျိုပြောနေရပြောတော့မပြောနဲ့။နော်။လောက်ကြီးအခုလောက်ကြီးခိုးတွဲမှာ။ဘာကြောင့်လဲတဲ့။လက်ဦးတော့ကစိတ်ကလေးကတင်းရင်တင်းတယ်လို့အချိုးတရားသိနေအောင်အချောင်းတရားပေါ်ွား။မှန်ပါဗျာ။အခုအချိုးတရားချုပ်သွားတော့တင်းတယ်ဆိုတဲ့အချိုးတရားမသိတော့ဘူးမချုပ်ပါဘူး။တောင်းတယ်ဆိုတဲ့အချိုးတရား၊ထုံတယ်ဆိုတဲ့အချိုးတရား၊ကြိုက်တယ်ဆိုတဲ့အချိုးတရား၊လှုပ်တယ်ဆိုတဲ့အချိုးတရား၊ရတယ်ဆိုတဲ့အချိုးတရား၊ကြက်တယ်ဆိုတဲ့အချိုးတရား။ဒီအကျိုးတရားချုပ်ကုန်ချုပ်ပါပါအကျိုးတရားချုပ်သွားတော့တင်းတယ်ဆိုတဲ့အကြောင်းစိတ်မှန်ပါဗျာ
ထုံတယ်ဆိုတဲ့သိတဲ့စိတ်၊ကြိုက်တယ်ဆိုတဲ့သိတဲ့စိတ်၊ပူတယ်ဆိုတဲ့သိတဲ့စိတ်အဲ့ဒီအကြောင်းနာနေချုပ်မကုန်ဘူးလား။ချုပ်ပါဘူး။အကျိုးချုပ်တော့အကြောင်းမှာချုပ်သွားပြီ။အကျိုးတရားအကြောင်းတရားနှစ်ပါးချုပ်သွားပြီမဟုတ်လား။အကြောင်းသမှုတရားကဘာလဲ။အကြောင်းသမှုတရားကရုပ်ပေါ်မှာအကျိုးတရားပေါ်မှာအကြောင်းသမှုတရားစိတ်နော်အကျိုးတရားရှိလို့အကြောင်းပေါ်ရပါဘူး။အကျိုးတရားမရှိတော့အကြောင်းမှချုပ်ဘူး။ချုပ်ပါပါ။သမုဒိယနဲ့ဒုက္ခချုပ်မသွားဘူးလား။ချုပ်ပါပါ။ဒုက္ခဝေဒနာဘောကအကြောင်းသမုဒိယတင်းနေတောင်းနေထုံနေလို့အကြောင်းရှိသေးလား။ရှိပါပါ။အကြောင်းမရှိတော့တခါကြီးအကျိုးချုပ်လို့အကြောင်းမှချုပ်တယ်။သင်္ခါရချုပ်တော့သင်္ခါရဖြစ်မဲ့နာလည်းချုပ်တဲ့သိအဲ့ဒီအကြောင်းနာနေချုပ်မကုန်ဘူးလားချုပ်ပါပါအကျိုးချုပ်တော့အကြောင်းမှာချုပ်သွားပြီအကျိုးတရားအကြောင်းတရားနှစ်ပါးချုပ်သွားပြီမဟုတ်လားအကြောင်းသမှုတရားကဘာလဲအကြောင်းသမှုတရားကရုပ်ပေါ်မှာအကျိုးတရားပေါ်မှာအကြောင်းသမှုတရားစိတ်နာအကျိုးတရားရှိလို့အကြောင်းပေါ်ပါပါအကျိုးတရားရှိတော့အကြောင်းမှာချုပ်ဘူးချုပ်ပါပါသမှုတရားနဲ့ဒုက္ခချုပ်မသွားဘူးလားဒုက္ခဝေဒနာဘောကအကြောင်းသမုဒိယတင်းနေတောင်းနေထုံနေလို့အကြောင်းရှိသေးလားရှိပါပါဗျာအကြောင်းမရှိတော့တကားကြီးအကျိုးချုပ်လို့အကြောင်းမှချုပ်တယ်သင်္ခါရချုပ်တော့သင်္ခါရဖြစ်မဲ့နာလည်းချုပ်သွားချုပ်ပါပါဗျာအကျိုးချုပ်တော့အကြောင်းချုပ်သွားပြီသမုဒိယနဲ့ဒုက္ခချုပ်သွားပြီချုပ်ပါပါဗျာချုပ်ပါပါဗျာအဲ့တော့မှဒွါရ6ပေါက်6ပကားကနေပြီးတော့မျက်စိနဲ့မြင်လိုက်တဲ့ကြာအစ္ဆတသဏ္ဍာန်ကနေပြီးတော့စိတ်အစဉ်ဖြစ်နေတဲ့ဥစ္စာအကျိုးတရားဘောကနေပြီးမျက်စိပေါက်ကလည်းအကျိုးချုပ်ပြီချုပ်ပါပါဗျာမိမာမြင်တဲ့ယုတ်မပေါ်တော့ဘူးယောက်ျားယုတ်မပေါ်ပါဘူးခွေယုတ်မပေါ်ပါဘူးဝဲယုတ်မပေါ်ပါဘူးရေယုတ်မပေါ်ပါဘူးတောယုတ်မပေါ်ပါဘူးတောင်ယုတ်ဘဲယုတ်မပေါ်ပါဘူးကျက်ယုတ်နွားယုတ်ခေးယုတ်နွားတည်တယ်နာမပေါ်ပါကျက်တည်တယ်နာမပေါ်ပါဘူးတကမာတည်တယ်နာမပေါ်ပါဘူးအကုသိုလ်ကံယုတ်နှစ်ပါးချုပ်သွားပြီမဟုတ်လားမချုပ်ပါဘူးဗျာအကုသိုလ်ကံနဲ့ကုသိုလ်ကံယုတ်ချုပ်တော့အကုသိုလ်ကံနာရဲ့ကုသိုလ်ကံနာကံယုံနှစ်ပါးချုပ်မသွားဘူးလားချုပ်ပါပါဗျာချုပ်သွားပြီမျက်စိပေါက်ကလည်းမြင်လိုက်တဲ့တပြိုင်တည်းမိမမမြင်ယောက်ျားမမြင်ချုပ်ကုန်ပြီဘာမြင်လဲရုပ်ရုပ်ချင်းတက်ကလေးမှာဖာသာဖြစ်ပြီးသီလုံးနှံတရားခံစားလိုက်တဲ့သဘောတရားဝေဒနာမြင်တာလဲဝေဒနာပါဗျာရုပ်တဲ့ကံယုံတွေချုပ်ကုန်ပြီခွေးတွေဝက်တွေနွားတွေမြင်လေလားမြင်ပါပါခွေးတည်တဲ့နာဝက်တည်တဲ့နာနွားတည်တဲ့နာတကမတည်တဲ့နာဖုံးကြီးတည်တဲ့နာရသေတည်တဲ့နာကြောက်ဆင်းတို့မြင်တဲ့နာအဲ့ဒီနာယုံတွေချုပ်လို့ချုပ်မကုန်ပါကံယုံနှစ်ပါးချုပ်မသွားဘူးလားချုပ်ပါပါဗျာမျက်စိပေါက်ကလည်းအကုသိုလ်ကံယုံကုသိုလ်ကံနှစ်ပါးချုပ်သွားပြီပါပါဗျာဘာကြံနေလဲမျက်စိကလည်းမြင်လိုက်တဲ့ဝေဒနာပါပါနားလိုက်နဲ့နားနဲ့အသားနဲ့ကြားလိုက်ကအကုသိုလ်ကံယုံနှစ်ပါးချုပ်သွားပြီကြားလိုက်တဲ့တပြိုင်တည်းတည်းဝေဒနာပါပါနှာခေါင်းနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကအနာဤအကျိုးတရားရုပ်ပေါ်မှာအကုသိုလ်ကံကုသိုလ်ကံယုံနှစ်ပါးချုပ်သွားပြီပါပါအနတ်ဤရုပ်ဝေဒနာခံစားလိုက်တာဝေဒနာပါပါဝေဒနာတွေရတယ်လျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကရတာဤအကျိုးတရားရုပ်ပေါ်မှာအကုသိုလ်ကံယုံနှစ်ပါးချုပ်သွားပြီ။ဝေဒနာ။ကိုယ်နဲ့တွေ့နေတိမှန်လိုက်တဲ့အချိန်ကအတွေ့အကျိုးတရားရုပ်ပေါ်မှာအကုသိုလ်ကံယုံနှစ်ပါးချုပ်သွားပြီ။အတွေ့ရုပ်ပေါ်မှာဝေဒနာ။မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤအကျိုးတရားရုပ်ပေါ်မှာအကုသိုလ်ကံယုံနှစ်ပါးချုပ်သွားပြီ။အကုသိုလ်ကုသိုလ်ကံနှစ်ပါးကိုတတ်လိုက်ပြီ။ဘာကနေရာဝင်ရဝေဒနဲ့ခန္ဓာကနေရာဝင်ယူ။ယူပက်ခန္ဓာဝေဒနာသိညာသင်္ခါရဝင်ခြင်းနံခန္ဓာလေးပဲယူတဲ့ခန္ဓာ၅ပါးဖရာကမြောင်ကြည့်ရမယ်လို့ဖရာဟောတယ်မဟုတ်လား။ဟုတ်ပါဗျာ။နော်။ဝေဒနဲ့ခန္ဓာကနေရာဝင်ယူလိုက်။ဟုတ်ပါဗျာ။အဘိညာဉ်ပြောင်းလိုက်။ပြောင်းလိုက်ပါဗျာ။နော်။မျက်စိပေါက်ကနေပြီ။ဒါကကြီးဘယ်လိုလဲတဲ့ဝေဒနာတလုံးနဲ့ဒီမနေဘူးလားမျက်စိဘောက်ကလည်းဝေဒနာနားဘောက်ကရောဝေဒနာပါဗျာနှာခေါင်းဘောက်ကရောဝေဒနာပါဗျာလျှာဘောက်ကရောဝေဒနာပါကိုယ်ဘောက်ကရောဝေဒနာမနှောဘောက်ကရောဝေဒနာပါဗျာဝေဒနာတင်းကြီးမနေဘူးလားတင်းကြီးနေပါဗျာဝေဒနာတင်းကြီးနေတော့ဒါကကြီးကမြင်တာယူပက်ခန္ဓာခံစားတာကဝေဒနာခန္ဓာမနှောဓာရသိမှုလေးကမနှောဝင်ခြင်းပါဗျာနံခန္ဓာတပတဲ့ယူပက္ခန္ဓာသုံးခုရှိတယ်သုံးခုရှိပါရဲ့ဗျာကြားတဲ့ကဝေဒနာကြားနေတာပါဗျာကြားတဲ့ဝေဒနာကြားနေပါဗျာဝေဒနာကြားနေတော့ဒါကြည့်တဲ့ပုဂ္ဂိုလ်မှသိကောင်းနေတရားတွေပါဗျာမကြည့်တဲ့ပုဂ္ဂိုလ်သိတာမဟုတ်ဘူးပါဗျာဘုရားဘုရားနဲ့ဒီကံပေါက်နေမှာပါဗျာနော်အဲ့တော့ကြည့်တဲ့ပုဂ္ဂိုလ်မှသိကောင်းတယ်မြင်လိုက်တဲ့ကျဩစီစားန
ငါခန္ဓာသုံးဖြစ်နေတယ်မှန်ပါသင်ညာသင်္ခါရကချုပ်သွားပြီမှန်ပါသင်ညာကဘာလဲမရှိတဲ့ပညာကိုအဝိဇ္ဇာသင်ညာကချုပ်သွားပြီမှန်ပါအဝိဇ္ဇာသင်္ခါရဆွဲလာမှုလည်းမရှိတော့ဘူးမှန်ပါဗျာအခုရှိနေတာကဝိဇ္ဇာသင်ညာမှန်ပါဝိညာဉ်သင်ညာဖြစ်နေပြီဝေဒနာကိုဝိညာဉ်သင်ညာပါပါဗျာဝေဒနာချမ်းနေပြီဝေဒနာဤသဘောတရားပါလေပါပါဩဝေဒနာဤသဘောတရားနာမယ်နာဤသဘောတရားဘာလို့တက်ပါပါသူသဘောကြည့်လိုက်တာဩနံတရားဤရုပ်ကအစဉ်ဝိပရိနာမအစဉ်ပြောင်းရွှေ့ဖောက်ပြန်တယ်နာကအစဉ်ပြောင်းရွှေ့ညှုတ်ပြီးခံစားတယ်ဖောက်ပြန်တယ်ခံစားတာကလွယ်လို့ဘာမှမရှိပါလားဖောက်ပြန်တတ်တဲ့သဘောရုပ်ကိုမြင်လိုက်ရင်ဖောက်ပြန်တတ်တဲ့သဘောနာကိုမြင်လိုက်ရင်ခံစားတတ်တဲ့သဘောဖောက်ပြန်တာနဲ့ခံစားတာကလွယ်လို့ဘာမှမရှိကြားရဝေဒနာချုပ်သွားချုပ်သွားရှိသေးလားမျက်စိပေါက်ကဝေဒနာရှိသေးလားရှိပါပါဗျာဘာရှိလဲဖောက်ပြန်တဲ့ရုပ်လက္ခဏာရုပ်ဤသံမြင်ရလက္ခဏာပါဗျာခါစားတတ်တဲ့နာဤသံမြင်ရလက္ခဏာပါဗျာအကျိုးတရားရုပ်ပေါ်ကနေပြီးတော့ဖောက်ပြန်တဲ့ခါစားတဲ့လက္ခဏာရုပ်လက္ခဏာနဲ့တီးမနေဘူးလားတီးပါပါဗျာအရိယကသမာဓိသာအပင်ဉာဏ်ရပြန်ပါဗျာသမာဓိသာအပင်ဉာဏ်အရိယရပြီဘယ်လိုရလဲတဲ့ဘယ်ပေါ်မှာတည်ကြည်တဲ့သမာဓိလဲတဲ့ဖောက်ပြန်တဲ့ခံစားတဲ့ပေါ်မှာတည်ကြည်တဲ့စိတ်ကလေးမပြောင်းမွှေ့တော့ဘူးမြင်လိုက်ပြန်တယ်ဖောက်ပြန်တဲ့ခံစားတယ်ကြားလိုက်တဲ့အလံပေါ်မှာလည်းဖောက်ပြန်တဲ့ခံစားတယ်နာလိုက်တဲ့အနံပေါ်မှာလည်းဖောက်ပြန်တဲ့ခံစားတယ်သားလိုက်တဲ့ရတာပေါ်မှာလည်းဖောက်ပြန်တဲ့ခံစားတယ်ထိလိုက်တဲ့အတွေ့ပေါ်မှာလည်းဖောက်ပြန်တဲ့ခံစားတယ်သိလိုက်တဲ့ဓမ္မပေါ်မှာလည်းဖောက်ပြန်တဲ့ခံစားတယ်အဲ့ဒီဖောက်ပြန်တဲ့ရုပ်လက္ခဏာခံစားတတ်တဲ့နာလက္ခဏာရုပ်သာမြင်ညာနာသာမြင်ညာပေါ်စိတ်ကလေးတည်မနေဘူးလားသမာဓိတည်ကြည်မနေဘူးလားတည်ကြည်မနော်သမာဓိတည်ကြည်တော့ဇာမပါလာပြီဇာကဘာကိုလောင်ကျွမ်းတယ်လဲအကုသိုလ်ကံယုံနှစ်ပါးလောင်ကျွမ်းလိုက်ပြီမိမယုံမိမနာလောင်ကျွမ်းလိုက်ပြီဘုန်းကြီးယုံဘုန်းကြီးနာလောင်ကျွမ်းပြီဓမ္မယုံဓမ္မနာလောင်ကျွမ်းပြီခွင်းယုံခွင်းနာလောင်ကျွမ်းပြီငါယုံငါနာလောင်ကျွမ်းပြီရွှေတော်ဖရာလောင်ကျွမ်းပြီကြောင်ခင်းတို့ဖရာလောင်ကျွမ်းပြီအပုဒ်တော်ကံယုံနှစ်ပါးလောင်ကျွမ်းပလိုက်တဲ့ဇာပါဗျာဒါလောကုတ်ပြတ်ဇာဇာလောင်ကျွမ်းပလိုက်ပါပါဇာဆိုတာလောင်ကျွမ်းနေတယ်ပါဗျာဒီလိုပြောတာကြတာပဲသုတ်တန်ဆရာတော်တို့ဒီကုန်းဆရာတော်ကြီးတို့အတုလနန္ဒတို့ခမုံဆရာတော်တို့ပြောတာကြမယုံရင်သူတို့သွားမေးကြည့်ဆရာတော်ကြီးတွေပါပါဦးစင်းသိတာမဟုတ်ဘူးသူတို့ပြောတာဇာဆိုအဲ့တော့သဘောပြောတာလောင်ကျွမ်းတဲ့သဘောကိုဒီကပြောတယ်သိတယ်ဟာကိုပြောတယ်လောင်ကျွမ်းတယ်ဆိုတာသူတို့ပြောတာဆရာတော်ကြီးတွေပြောတာဦးစင်းသိတာကဘာကိုလောင်ကျွမ်းတယ်လဲအကုသိုလ်ဇာကဘာကိုလောင်ကျွမ်းတယ်လဲဦးသူမက်ကုသိုလ်ဇာကဘာလောင်ကျွမ်းတယ်လို့ဆိုသဘောဝင်လားမှန်ပါဘောတာမက်ကုသိုလ်ဇာကဘာကိုလောင်ကျွမ်းတယ်လဲတဲ့မိမယုတ်မိမနံဆိုတဲ့ဥပါဒါစိတ်နဲ့ဥပါဒါယုတ်ကိုလောင်ကျွမ်းပလိုက်ပါဗျာလက္ခဏာယုတ်လက္ခဏာနံချမ်းနေမှန်ပါဗျာအပင်ကြီးရပြီတခါကြီးမှန်ပါသမာဓိတည်ကြည်တဲ့အမာဓိကဘာလဲဖောက်ပြန်တဲ့ခံစားတဲ့ပုံမှာသမာဓိတည်ကြည်တာမှန်ပါဗျာဇာကအကုသိုလ်ကံယုတ်နှစ်ပါးကိုလောင်ကျွမ်းတယ်ဒီလောက်ပြောရင်သဘောပေါက်ဖို့အကုသိုလ်ကံယုတ်ဆိုတာမိမယုတ်မိမနာဆိုကုသိုလ်ကံယုတ်ခွေမြင်ဝဲမြင်ဆိုတာအကုသိုလ်ကံယုတ်အဲ့ဒီအကုသိုလ်ကံယုတ်ကုသိုလ်ကံယုတ်နှစ်ပါးကိုလောင်ကျွမ်းတာကဇာအဖေးကြီးနဲ့အဖေးကြီးဆိုတာပါလေတဲ့မျက်စိပေါက်ကနေပြီးတော့တခါတည်းကိုဘယ်အဖေးကြီးရလဲတဲ့မျက်စိကနေပြီးတော့တခါကြီးအချို့တရားယုတ်ပေါ်ကဖောက်ပြန်တဲ့ခံစားတယ်လို့ဒီလိုယုတ်ဓမ္မနန္ဓမ္မတီးနေတော့အဲ့ဒီအချို့တရားယုတ်ပေါ်မှာလောဘဒေါသမောဟအဲ့ဒီစိတ်သုံးစိတ်ရှိသေးလားပြက်မလို့ဘူးလားငါစိတ်သုံးစိတ်အချိုးတရားပေါ်ကလောဘဒေါသမောဟစိတ်သုံးစိတ်ပြက်ကုန်ပြီလို့ဒီလိုမသိဘူးလားသိပါဗျာသိပါဗျာမျက်စိပေါက်ကနေပြီးတော့ငါလောဘကေဒေါသရေမောဟရေအိန္ဒြေငါလုံပြီလို့မသိဘူးလားသိပါဗျာအိန္ဒြေကသဝရသီလမဖြစ်ဘူးလားသိပါဗျာသီလမဲ့ခင်သုံးပါလည်းမရဘူးလားသိပါဗျာနားပေါက်ကလည်းသီလမဲ့ခင်သုံးပါမရဘူးလားသိပါဗျာနှာခေါင်းပေါက်ကလည်းသီလမဲ့ခင်သုံးပါသိပါဗျာလျှာပေါက်ကစားလိုက်မှသီလမဲ့ခင်သုံးပါသိပါဗျာစားလိုက်မှအော်ရာယုံမြင်လိုက်ရင်ဖောက်ပြန်တယ်ဘာသာတဝါနေရင်ဖောက်ပြန်တယ်နန္ဒချိုလာချင်တာလေးမသိတော့ဘူးခံစားတယ်ဖောက်ပြန်တယ်ခံစားတယ်ဖောက်ပြန်တယ်ခံစားတယ်ဒီလိုစားနေပြီရတာဤအကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟတွေစိတ်သုံးစိတ်ပြက်မကုန်ဘူးလားပြက်ကုန်တော့အဲ့ဒီတော့ရတာဤရုပ်ပေါ်မှာလောဘကဣန္ဒြေလုံးမသွားဘူးလားဒေါသဣန္ဒြေမလုံးဘူးလားမောဟရဲ့ဣန္ဒြေမလုံးဘူးလားအဲ့ဒီလိုလောဘဒေါသမောဟဣန္ဒြေလုံးရင်သီလမဲ့ခင်သုံးပါရဲ့လို့ပြဉ္ညာလို့မတတ်နိုင်ဘူးလားသီလမဲ့ခင်မျက်စိပေါက်ကလည်းသီလမဲ့ခင်သုံးပါမရဘူးလားဖောက်ပြန်တဲ့ခံစားတဲ့တီးချီးပြီလေနာနဲ့အသာနဲ့ကြားလိုက်တဲ့ချိန်ကသီလမဲ့ခင်သုံးပါမရဘူးလားနှာခေါင်းနဲ့နားနဲ့ထိမှန်လိုက်တဲ့ချိန်ကသီလမဲ့ခင်သုံးပါမရဘူးလားလျှာနဲ့ရတာနဲ့စားလိုက်တဲ့ချိန်ကသီလမဲ့ခင်သုံးပါမရဘူးလား
ကိုယ်နဲ့တွေ့နေဒီမှန်လိုက်တဲ့ချိန်ကသီလမဲ့ခင်သုံးပါမရဘူးလားမနှောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့ချိန်ကသီလမဲ့ခင်သုံးပါမရဘူးလားအိန္ဒြေလုံတဲ့သီလအဲ့ဒီသီလကလုံယူတဲ့သီလပြုတ်တောင်းယူတဲ့သီလကနှိပ်ပါဘယ်တော့မှမရအပယ်လည်းမလို့ဝေးပါသေးလုံမရနိဗ္ဗာန်ဝင်တဲ့သီလအဲ့ဒါနိဗ္ဗာန်ဝင်တဲ့သီလကိုပြောတယ်မျက်စိကပြစ်ဆုံးပါနဲ့အိန္ဒြေလုံးနေတဲ့သီလဒါကသူများမြင်ရလားမမြင်ရပါဗျာမြင်ကောင်းတဲ့တရားမျိုးမဟုတ်ဘူးဟုတ်ပါဗျာကြိုင်လို့လည်းရတယ်မမြင်ရပါဗျာလူများလည်းမမြင်ရဘူးမမြင်ရပါဘူးသဘောတရာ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 းမျက်စိကမြင်လိုက်တဲ့အချိုးတရားမျိုးပေါ်ကလောဘစိတ်ဒေါသစိတ်မောဟစိတ်တွေပြက်ကုန်လို့အိန္ဒြေလုံးနဲ့သီလမဲ့ခင်ဆုံးပါရတယ်မမြင်ရပါဗျာသီလမဲ့ခင်ဆုံးပါဓွာရ6ပေါက်က6တကားကသီလမဲ့ခင်ဆုံးပါတော့ရပြီရပါဗျာသမာဓိမဲ့ခင်ဆုံးပါမျက်စိနဲ့မျက်နဲ့ရုပ်ဖောက်ပြန်နဲ့ခံစားတယ်ဆိုတာအာယုံပြုတ်နေတာသမာဝါယမမဲ့ခင်မှန်ပါဗျာဖောက်ပြန်နဲ့ခံစားတယ်လို့သိတာသမာတတိမဲ့ခင်မှန်ပါဗျာဖောက်ပြန်နဲ့ခံစားတာပေါ့တီချီတာသမာသမာတိမဲ့ခင်မှန်ပါဗျာသီလမဲ့ခင်သုံးပါလည်းမရဘူးလားရပါဗျာသမာတိမဲ့ခင်သုံးပါရောရပါဗျာရပြီနော်ရပါဗျာမဲ့ခင်6ပါးဖြစ်မနေဘူးလားဖြစ်ပါဗျာမဲ့ခင်6ပါးကနေပြီးတော့ပညာမဲ့ခင်တစ်ပါးတဲ့မျက်စိဖောက်ကနေပြီးအကုသို့ကံယုံနှစ်ပါးချုပ်သွားပြီမှန်ပါဗျာငါလူပြည့်ကြီးကမိမယောက်ျားခွေးကြောင်ကျွဲ့ကျောင်းသင်းတို့ဖယားမမြင်တော့ကျောင်းသင်းတို့ဖယားဘုခိုးရတော့ဘူးကျောင်းမှန်ပါဗျာညိတ်ပါညိတ်ပါငါမျက်စိပေါက်ကနေပြီးအကုသို့ကံယုတ်နှစ်ပတ်ငါပယ်လိုက်ပြီမျက်စိပေါက်ကနေအကုသို့ကံယုတ်ကုသို့ကံယုတ်နှစ်ပတ်ပယ်လိုက်ပြီငါအောက်သန္ဓရာငါဆုံးပြီမှန်ပါဗျာမျက်စိပေါက်ကလည်းအကုသို့ကံကုသို့ကံအောက်သန္ဓရာငါဆုံးလိုက်ပြီနားပေါက်ကလည်းပြစ်စုံပန်ကြခိုင်မှာအောက်သန္ဓရာအောက်သန္ဓရာမှာအကုသိုလ်ကံနဲ့ကုသိုလ်ကံကဆွတ်လိုက်ပြီးနှခေါင်းဘောက်ကလည်းအောက်သန္ဓရာအကုသိုလ်ကံကုသိုလ်ကံနှစ်ပါးကဆွတ်လိုက်ပြီးလျှာဘောက်ကလည်းစာကိုင်းမှာအကုသိုလ်ကံကုသိုလ်ကံနှစ်ပါးကဆွတ်လိုက်ပြီးကိုယ်ဘောက်ကလည်းအကုသိုလ်ကံကုသိုလ်ကံနှစ်ပါးကဆွတ်လိုက်ပြီးမနောဘောက်ကလည်းအကုသိုလ်ကံကုသိုလ်ကံနှစ်ပါးကဆွတ်လိုက်ပြီးအဲ့ဒီတော့သမာဓိရဲ့ဇာယအပင်ញင်ရပြီးအပင်ញင်ကပါလေသီလမဲ့ခင်သုံးပါအပင်ញင်သမာဓိမဲ့ခင်သုံးပါအပင်ញင်ပညာမဲ့ခင်အကုသိုလ်ကာယုံနှစ်ပါးပြက်ကုန်ပြီချုပ်ကုန်ပြီလို့ဒီလိုသိလိုက်တာပညာမဲ့ခင်အပင်ញင်မဲ့ခင်ရှစ်ပါးအပင်ញင်ရသွားပြီဘုလူစင်များကတော့မြင်လိုက်ရင်လောဘအပင်ញင်ဒေါသအပင်ញင်မောဟအပင်ញင်ဇာငါလောင်ကျွမ်းနာကလက္ခဏာယုတ်လက္ခဏာနာလောင်ကျွမ်းနေအရိယာသုတော်ကောင်းများကမြင်လိုက်တဲ့အကျိုးတရားယုတ်ပေါ်မှာအကုသိုလ်နာယုတ်ကိုလောင်ကျွမ်းနေအပင်ញင်ရတာကသီလမဲ့ခင်၃ပါးသမာဓိမဲ့ခင်၃ပါးပညာမဲ့ခင်၅ပါးမဲ့ခင်၈ပါးအပင်ញင်ရတယ်ပုရုဇဉ်ကဒွာယ၆ပေါက်ကလောဘဒေါသမောဟအပင်ញင်ရတယ်ရိုင်ရပဲလဲမယ်ပုရုဇဉ်ကလောဘဒေါသမောဟအပင်ញင်ရရင်အပယ်လေးပါပိတ်တာရဲ့ငရဲရဲ့တိဋ္ဌာရဲ့အဲ့ဒါအကျိုးတရားသင်္ခါရဒုက္ခသမှုတရားနဲ့ဒုက္ခသစ္စာ၅ပါးလောဘတရားနဲ့ကသမာဓိဇာအပင်ញင်ကမြင်လိုက်တဲ့အကျိုးတရားရုပ်ပေါ်မှာဖောက်ပြန်နေခံစားတယ်ဆိုတဲ့ဥစ္စာကဘာလဲမေဃသစ္စာနော်မေဃသစ္စာဖောက်ပြန်နေခံစားတယ်ဆိုတော့မေဃသစ္စာအဲ့ဒီအကျိုးတရားရုပ်ပေါ်ကအပုဒ္ဒကံရုပ်နှစ်ပါးချုပ်သွားပြီကနကျေသွားပြီမပေါ်နိုင်တော့ဘူးပြက်ကုန်ပြီဒီလိုသီးလိုက်တာကငိမ့်အေးသွားတာကငါမိမ့်မလည်းမဖြစ်တော့ဘူးယောက်ျားလည်းမဖြစ်တော့ဘူးကြောက်သင်းသူဖခင်ကြီးလည်းဖင်မှုတော်မူကြီးထောက်ပြီးတော့ငါရှင်းမခေါ်ရတော့ဘူးနိစ္စတိတလည်းငါမဆိုးရတော့ဘူးအဲ့ဒီလိုခွေးတွေမဖြစ်တော့ဘူးနွားတွေမဖြစ်တော့ဘူးရေတဲ့ငါမသိရတော့ဘူးငါမမြင်တော့ငါမဖြစ်တော့ဘူးအကုသို့ကံရုပ်နှစ်ပါးငါငိမ့်အေးသွားပြီလို့အဲ့ဒီလိုသီးလိုက်တာနိရောဓတစ္ဆာဟုတ်ပြန်နေခံစားတာသိတာမေဃသစ္စာပါဗျာအကုသို့ကံယုံနှစ်ပါးချုပ်ငိမ့်နေတာကိုညှိအေးနေတာကနိရောဓသစ္စာပါဗျာဘုနာတော်ကလောဘဒေါသမောဟဆိုတာသမုဒိယသစ္စာပါဗျာအနာကကံကုန်လို့ရှိရင်ပိတ်တာငရဲ့တိစ္ဆာဖြစ်မှာကဒုက္ခသစ္စာပါဗျာဘုလိုဇင်ကအပင်ញင်ကလောဘဒေါသအမင်ញင်ကသမုဒိယပါဗျာအရိယာကဖောက်ပြန်နေခံစားတာမေဃသစ္စာပါဗျာအနာဂတ်ကာလငြိမ့်အေးနေတာကနိရောဓသစ္စာပါပါဘုရားရှင်ကပြစ်ဆုံးပံသမုဒိယကဘာလဲလောဘဒေါသမောဟသမုဒိယသစ္စာပါပါအနာဂတ်ကာလဒုက္ခသစ္စာပါပါအခုအရိယသူတော်ကောင်းကဖောက်ပြန်တဲ့ခံစားတယ်ဆိုတော့လက္ခဏာယုတ်လက္ခဏာနာတည်ကြည်နေတာမေဃသစ္စာပါပါအနာဂတ်သိလို့ရှိရင်ငါလွတ်ပြေးကြီးငါမရောက်တော့ဘူးနတ်ဤစည်းစိမ်ဒုက္ခဝေဒနာငါခံစားတော့မယ်တစ်ဖက်ကိုဒကာကြီးတွေသေပြန်တော့ရောတစ်ဖက်ကိုငါနတ်သမီးတွေ9000 8000 10000နဲ့ငါနေတော့မယ်လို့ဆိုတဲ့ဥစ္စာငြိမ့်အေးမနေဘူးလားငြိမ့်ပါဗျာ
ဒီလူမမသိပဲနဲ့ဒီမှာစိတ်မချကြနဲ့လုံးကြနော်သင်အပေကြီးပဲကိုကိုကိုအထင်မကြီးနဲ့ဒါသင်သေးချာချာပြောတာသက်သေးကမရှိဘူးလုံးကြည့်ဘုရားလည်းသက်သေးမပေးဘူးဘုရားသက်သေးပေးရင်သက်သေးကပြတော့ကိုသိတာမှမဟုတ်ဘူးဘုရားကြီးသက်သေးပေးနေတာပဲခန္ဓာသက်သေးချာခန္ဓာကိုရှာဘုရားရှာရင်ဥပဒေပြောတာလည်းမယုံနဲ့ကဲအဘိညာဉ်ရသွားပြီမဟုတ်လားရပါပါဗျာအဲ့ဒီတော့ဒကာကြီးသီလဝိသုဒ္ဓိစိတ်တော်ဝိသုဒ္ဓိပညာဝိသုဒ္ဓိသုံးဒီသုံးပါမစင်ချေဘူးလားစင်ချေပါဗျာသီလသာလသမာဓိသာလပညာသာလသာလသုံးရမတည်ဘူးလားတည်ပါဗျာအဲ့ဒီတော့ကဲရှင်းညာဆိုရဒကာကြီးအဲ့ဒီတော့အရိယသူတော်ကောင်းများကလက္ခဏာယုတ်လက္ခဏာနံတီးနေတော့မြင်လိုက်တဲ့အချိန်ကမှကာယတတိဆိုတာကဖောက်ပြန်တဲ့ခံစားတာကိုသိတာကာယတတိမှန်ပါဗျာကာယနုပဒနာဆိုတာအဲ့ဒီအကျိုးတရားယုတ်ပေါ်မှာဖောက်ပြန်တဲ့ခံစားတဲ့လက္ခဏာယုတ်လက္ခဏာနံတီးကြည့်ခြင်းကြောင့်လောဘဒေါသမောဟပြက်တဲ့သဘောတရားတွေမရှိတော့ဘူးချုပ်ကုန်ပြီမရောပဲချက်တာနုပဒနာဖောက်ပြန်တဲ့ခံစားတယ်လို့သိတာကာယတတိမှန်ပါဗျာအကျိုးတရားယုတ်ပေါ်မှာလောဘဒေါသမောဟပြက်ကုန်ပြီလို့ပြက်တဲ့သဘောတရားကြီးသိလိုက်တာကကာယနုပါဒနာမှန်ပါဗျာညာနားနဲ့သားနဲ့ကြားလိုက်မှန်ပါညာဖောက်ပြန်တဲ့ခံစားတယ်လို့သိလိုက်တာကာယသတိမှန်ပါဗျာအဲ့ဒီအသာဤအကျိုးတရားရုပ်ပေါ်မှာလောဘစိတ်ဒေါသစိတ်မောဟစိတ်တွေပြက်တဲ့သဘောတရားတွေကိုသိတာကကာယနုပါဒနာမှန်ပါဗျာမြင်တာလားအကျိုးတရားရုပ်ပေါ်မှာကာယသတိကာယနုပါဒနာကြားလိုက်တဲ့အသာပေါ်မှာလည်းဖောက်ပြန်တဲ့ခံစားတဲ့သိလိုက်တာကာယသတိကာယနုပါဒနာနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကာယတတိကာယ అను ပါဒနာပါဗျာ။လျှာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကကာယတတိကာယ అను ပါဒနာပါဗျာ။ကိုယ်နဲ့တွေ့နဲ့ထိမှန်လိုက်တဲ့အချိန်ကကာယတတိကာယ అను ပါဒနာပါဗျာ။မနှောနဲ့ဓမ္မနဲ့ပေါက်ဆောင်လိုက်တဲ့အချိန်ကကာယတတိကာယ అను ပါဒနာပါဗျာ။လှမ်းသွားပြန်တဲ့ကာယတတိကာယ అను ပါဒနာလမ်းများနဲ့ဖောက်ပြန်တဲ့ခံစားတဲ့ရှေးကဖောက်ပြန်တဲ့ရုပ်လက္ခဏာနောက်ကခံစားတာသိလိုက်တာနာမ်လက္ခဏာရုပ်သာမြင်ညာနာမ်သာမြင်ညာလက္ခဏာရုပ်လက္ခဏာနာမောမှာတည်ကြည်မနေဘူးလားအရိယမြင်တာကဖောက်ပြန်တဲ့ခံစားတဲ့ဓာမြင်တာပုရုသင်ကမိမမြင်တာယောက်ျားမြင်တာခွေးမြင်တာဝဲမြင်တာအဲ့ဒါသွားလိမ့်မယ်ရိုက်နေပဲလဲလိမ့်မယ်အာအဲ့ဒီတော့အခုဓမ္မကြီးတွေမျက်စီပေါက်ကနေပြီးတော့အမတန်သောင်းချတဲ့အပယ်လေးပါကြာရောက်မယ်ယောဂါဆိုတွေပြောက်မကုန်ဘူးလားဘယ်ဟာနဲ့ကူလိုက်တဲ့ကာယသတိပါပါဗျာဝေဒနာသတိပါပါဗျာကာယသတိဝေဒနာသတိနဲ့ကူလိုက်ပြီဖောက်ပြန်တယ်ကိုသိလိုက်တာကာယသတိခန္ဓာဓာတ်ကိုသိလိုက်တာဝေဒနာသတိဝေဒနာသတိနဲ့ဖောက်ပြန်တဲ့ခန္ဓာတဲ့ယုတ်နေနံကာယသတိနဲ့ဝေဒနာသတိနှစ်ပါးကနေပြီးတော့ကုလိုက်တော့ယောဂါဆိုနေရှိသေးလားရှိပါဗျာမျက်စိပေါက်ကလည်းလောဘကေကိလေသာယောဂါဒေါသကေယောဂါမောဟရေယောဂါမျက်စိကယောဂါတွေပျောက်မကုန်ဘူးလားအဲ့ဒါကြောင့်မို့သုံးခွာကမြို့ကတဂါရီတဂမရီဖရာတော့သက်သေမပေးနိုင်ဘူးလုံကြည့်လို့ရှင်မျက်စိကလောဘကေယောဂါဒေါသရဲ့ယောဂါမောဟရဲ့ယောဂါယောဂါဒီပျောက်နေမယ်အဲ့ဒီလိုပျောက်ပြီးဆိုကိုပျောက်ရင်ကိုသိလိမ့်မယ်ခန္ဓာသက်သေအဲ့ဒါကြောင့်မလို့အခုလာရောက်တဲ့တဂါရဂမရီအခုသုတ်တန်ကြောင်းဟာစိတ်တစားသေယုံကြီးဖွင့်ပါပြီလို့သန္ဓရာလာစပ်ပြက်တက်ကကိလေသာတိဟူသောယောဂါ၏မျက်စိကကိလေသာတိဟူသောယောဂါနားပေါက်ကကိလေသာတိဟူသောယောဂါနှာခေါင်းပေါက်ကကိလေသာတိဟူသောယောဂါလျှာပေါက်ကကိလေသာတိဟူသောယောဂါကိုယ်ပေါက်ကကိလေသာတိဟူသောယောဂါမနောပေါက်ကကိလေသာတိဟူသောယောဂါသို့နေအပယ်လေးပါကြာရောက်မဲ့ယောဂါသို့နေကိုအခုသာသနာတော်ကြီးနဲ့ကြုံကြိုက်တဲ့အခါသုတ်တန်ကြောင့်မှစိတ်တစားသေယုံကြီးဖွဲ့ပါပြီအဲ့ဒါလာပြီးတော့အလင်းအမြန်ကိုမျက်စိကိလေသာလာကူးရပါနာကိလေသာနှာခေါင်းကိလေသာဗစက်ကိလေသာကိုကိလေသာမနောကိလေသာကိလေသာဒီဟူသောလောဘဒေါသမောဟအပယ်လေးပါကြာရောက်မဲ့ယောဂါသို့နေလာကူးကြပါလို့အသိပေးပါတယ်ဗျာနော်အဲ့တော့အခုလာရောက်တယ်တော်လဲတော်တော့ပါပြီနော်เออအခုပုရုသင်တို့ဤသမာဓိဇာအဘိညာဉ်အရိယတို့ဤသမာဓိဇာအဘိညာဉ်အဘိညာဉ်ဆောင်တရားအဲမတရားဖို့တရားသစ္စာအဲပုရုသင်တို့ဤသမုဒိယနဲ့ဒုက္ခသစ္စာနှစ်ပါးအရိယတို့မြင်တာကမဲ့ကနဲ့နိရောဓသစ္စာနှစ်ပါးသစ္စာလေးပါးတရားတော်များကြီးဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့ဒါယကဒါယကမဒီမနုဿတာဒုံလဘရာခဲသောတရားလူရဲ့လူဖြစ်တဲ့ချိန်ခါမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာတော်ကြီးနဲ့ကြုံကြိုက်တဲ့ချိန်ခါသာသနာတည်နေတော့ဖြစ်နိုင်ပါလေဘုရား